ရှိစွာချီးမွမ်းပါတယ်အာမင်ကျွန်တော်တို့ရဲ့ကျမ်းစာလေ့လာခြင်းမှုရာကိုအစပြုနိုင်ဖို့ရန်အတွက်ကျွန်တော်တမန်ကျမ်းတော်များတပိုက်ကိုရှိစွာဖတ်ပြပေးခြင်းပါတယ်ရှင်မာကုခရစ်ဝင်ကျမ်းခန်းကြီး၈အပိုင်ငယ်35အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏ထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါးကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းကအလိုရှိ၏အသက်ရှုံးလိမ့်မည်ငါးကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံး၏ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်ခဏစတော့အဲ့ဒါမျိုးဖြစ်ပါတယ်အသက်ရှင်ကြည်မြတ်တဲ့အနန္တတကုရှင်ဖဖျားတရှင်တဲ့မျက်မှောက်တော်မှာတုံ့ဝင်ချီးကပ်မှုနဲ့အတူအသက်ရှင်တဲ့ဘုရားရဲ့နှုတ်ကပတ်တော်များကိုတူတူကလေ့လာနိုင်ဖို့အခွင့်အခါနဲ့ချိန်တိုင်းကိုပြင်ဆင်ပေးတဲ့အတွက်ပြင်ဆင်ပေးတဲ့ဘုရားရှင်ရဲ့နာမတော်ကိုရှေးစွာချီးမွမ်းပါတယ်ကိုရောမစုံမလင်သိပါတယ်မစုံမလင်ကြားပြောက်ပြီးမှတတ်ပါတယ်သို့တော်လည်းဝိငါသောနှုတ်ကပတ်တော်ကြားတော်နှုတ်ကပတ်တော်ကိုကောင်းချီးပေးပြီးကြားနာခံရတဲ့အတ္တတည်တည်အားယေရှုခရစ်၌စုံလင်သောအဖြစ်သို့ရောက်စေဖို့ရန်မဆာပို့ဆောင်မဲ့သူဟာဘုရားရှင်သာလင်ဖြစ်တဲ့အတွက်ကြောင့်ဘုရားရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်လက်တော်ထဲမှာတမန်ကျမ်းစာလေ့လာခြင်းမှုရာကိုစက္ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလဲရှင်ရှုဘုရားကြီးမြတ်သောနာမ၌ချီးမွမ်းတဲ့ချိန်တိုင်းကိုလက်တော်၌စက္ကပ်အနှံပါတယ်အဖထာဘရမတ်တော်ဘုရားရှင်တို့ဒီနေ့ယာကုပ်ရဲ့မိသားစုဆိုပြီးကျွန်တော်ခေါင်းစဉ်တက်ပြီးတော့မှနှုတ်ပတ်တော်ကိုအတူတူကလေ့လာဖို့ပဲကျွန်တော်ပြင်ဆင်ထားပါတယ်အရင်ဆုံးကျွန်တော်တို့မာကု8:35ကိုတစ်ချက်လောက်ကြည့်ရအောင်သူတို့မိသားစုအကြောင်းကိုမပြောခင်မှာသူတို့မိသားစုအသက်ရှင်သွားလာတဲ့အရာတွေကိုကျွန်တော်ဒီရှင်မောက်ခရစ်ယာန်ခန်းကြီး8အပိုင်းငယ်35နဲ့ရှင်တွဲပြီးတော့မှကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်အကျဉ်သူသည်မိမိအသက်ကိုကယ်ဆယ်ခြင်းမှာလို့ရှိထိုသူသည်အသက်ရှုံးလိမ့်မည်အကျဉ်သူသည်ငါကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံးမည်ထိုသူသည်မိမိအသက်ကိုကယ်ဆယ်လိမ့်မည်အဲ့မှာအသက်နှမျိုးတွေ့ရတယ်ဘာပြောလဲအသက်ကိုကယ်တယ်ဆိုရင်အသက်ရှုံးမယ်ပြီးပါဆက်ပြောလဲအသက်ကိုအရှုံးခံတယ်ဆိုရင်ရှုံးအသက်ရှုံးထိုသူသည်ငါကြောင့်၎င်းဧဝံဂေလိတရားကြောင့်၎င်းအသက်ရှုံးတယ်ဆိုရင်မိမိအသက်ကိုကယ်ဆယ်လိမ့်မိမိအသက်ကိုဘာဖြစ်လဲအသက်ကိုကယ်ဆယ်မယ်လို့ပြောပါတယ်ကျွန်တော်ဒီတိုင်းကြည့်ရင်တော့ရှုပ်ထွေးသွားနိုင်တဲ့အလားအလာရှိတယ်။ဘာတွေ့ရလဲ။ကယ်ရင်အသက်ကိုကယ်ရင်အသက်ရှုံးမယ်။အသက်ကိုအဆုံးရှုံးခံရင်ဘာဖြစ်လဲ။အသက်ကိုကယ်မယ်လို့ပြောတယ်။ဒါပေမဲ့တကယ်မူရင်းမှာကျွန်တော်တို့ဒီ Greek ကျမ်းစာအရကျွန်တော်ကြည့်တဲ့အခါမှာပထမအသက်ကတစ်မျိုးဖြစ်ပြီးဒုတိယအသက်ကတစ်မျိုးဖြစ်တယ်။ပထမအသက်ကတော့ကျွန်တော်စုခီလို့ခေါ်ပါတယ် so life ဒုတိယအသက်ကတော့ zo spirit life ပြောမယ်ဆိုရင်တော့စိတ်ပိုင်းဆိုင်ရာအသက်တာနဲ့ဝิญဉ်ပိုင်းဆိုင်ရာအသက်တာစိတ်ပိုင်းဆိုင်ရာအသက်တာကိုဦးစားပေးမယ်ဆိုရင်ဝิญဉ်ပိုင်းဆိုင်ရာအသက်တာမှာရရှိမဲ့ကောင်းချီးမင်္ဂလာတွေဘာဖြစ်မလဲဆုံးရှုံးမယ်ဒါပေမဲ့ဘုရားသခင်နာမနဲ့ဘုရားသခင်ဘုန်းတော်အတွက်စိတ်ပိုင်းဆိုင်ရာအသက်တာကိုအဆုံးရှုံးခံမယ်ဆိုရင်ဝิญဉ်ရနဲ့ပတ်သက်တဲ့အသက်ဒီဟုသောဝิญဉ်ရအသက်တာမှာခံစား권ရှိတဲ့ကောင်းချီးမင်္ဂလာတွေဘာဖြစ်လဲခံစားရမှာဖြစ်တယ်ဆိုလိုချင်တာကဇာတိပဂတိမှာကျင်လည်သွားလာရင်ဝိညာဉ်ရနဲ့ပတ်သက်တဲ့အရာတွေမှာကျွန်တော်တို့ဆုံးရှုံးနေတာမှုရှိမယ်ဇာတိပဂတိကိုကျွန်တော်တို့ဟာလာတကယ်ပဲအဆုံးရှုံးခံတဲ့အသက်တာဇာတိပဂတိနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လက်လို့ဆုံးရှုံးခံတဲ့အသက်တာနဲ့သွားလာရင်တော့ဝိညာဉ်ပိုင်းဆိုင်ရာမှာဘာဖြစ်လဲကယ်ဆယ်ခံရခြင်းဆိုတဲ့ဘုရားသခင်ပြင်ဆင်တဲ့စုံလင်စင်ရတဲ့ကောင်းကြီးတွေကိုကျွန်တော်ခံစားရမှာဖြစ်ပါတယ်
ဒီယာကုပ်ရဲ့မိသားစုလို့ပြောတဲ့အခါမှာယာကုပ်ရဲ့မိသားစုမှာရှိတဲ့မိသားစုဝင်တွေဟာပထမပိုင်းအသက်တာနဲ့အသက်ရှင်ခဲ့တယ်လို့ပြောလို့ရတယ်သူတို့ရဲ့စိတ်ပိုင်းဆိုင်ရာအသက်တာကိုဦးစားပေးတဲ့အခါမှာဝိညာဉ်ပိုင်းဆိုင်ရာအသက်တာမှာဘာဖြစ်လဲသူတို့ဆုံးရှုံးမှုတွေခံစားရတယ်ဆိုတော့ယာကုပ်ရဲ့မိသားစုလို့ပြောတဲ့အခါမှာကျွန်တော်နှစ်မျိုးပြောချင်တယ်ဘယ်လိုနှစ်မျိုးလဲဆိုရင်သူသားအနေနဲ့ပါဝင်တဲ့မိသားစုရှိတယ်လို့သူဖခင်အနေနဲ့ဥဆောင်တဲ့မိသားစုလည်းပါဖြစ်တယ်။ဥဆောင်မောင်ဆိုရင်ဥဆောင်မောင်နဲ့အဖေအမေနဲ့မောင်နှမတွေနဲ့ဖွဲ့စည်းထားတဲ့မိသားစုမှာတော့သူကမိသားစုဝင်တစ်ယောက်ဖြစ်တယ်။ဒါခုတော့တာသမီနှစ်ယောက်ရဲ့ဇနီးတဲ့နဲ့ဖွဲ့စည်းထားတဲ့မိသားစုမှာတော့သူကပြန်ဖြစ်တယ်။ဒါကြောင့်မိသားစုလို့ပြောတဲ့အခါမှာကျွန်တော်တို့ရေဘူးရအဖြစ်မိသားစုနှစ်စုရှိတယ်။ကိုဥဆောင်ခံရတဲ့မိသားစုနဲ့ကိုယ်တိုင်ဥဆောင်တဲ့မိသားစုအခုကျွန်တော်ယာကုပ်ရဲ့မိသားစုလို့ပြောတဲ့အခါမှာယာကုပ်အိမ်အောင်ကြပြီးမှတီထောင်တဲ့မိသားစုဘဝကိုကျွန်တော်ပြောမှာမဟုတ်ဘဲနဲ့ဘာကိုပြောချင်တာလဲယာကုပ်အိမ်အောင်မကြခင်ပါဝင်ခဲ့တဲ့မိသားစုဘဝကိုကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဣဇက်အကြောင်းကိုကျွန်တော်ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်မိသားစုဝင်တွေကျွန်တော်ကြည့်တဲ့အခါမှာဘယ်သူတွေရှိလဲဣဇက်ရှိတယ်ရဘက်ခါရှိတယ်အေသောရှိတယ်ယာကုပ်ရှိတယ်အဲ့၄ယောက်လုံးကခုနကကျွန်တော်ပြောသူစိတ်ပိုင်းဆိုင်ရာအသက်တာကိုဘာလို့မိကြလဲအဖေလည်းစိတ်ပိုင်းဆိုင်ရာအသက်တာဦးစားပေးတယ်အမေလည်းစိတ်ပိုင်းဆိုင်ရာအသက်တာဦးစားပေးတယ်တားကြီးအေသောစိတ်ပိုင်းဆိုင်ရာအသက်တာဦးစားပေးတယ်တားငယ်ယာကုပ်စိတ်ပိုင်းဆိုင်ရာအသက်တာဦးစားပေးတယ်ဒါကြောင့်ဝိညာဉ်ရနဲ့ပတ်သက်တဲ့ဘယ်လိုခေါ်ဖျားခင်သူတို့ပေးချင်တဲ့ကောင်းကြီးမင်္ဂလာအရာတွေမှာသူတို့လက်လွတ်ဆုံးရှုံးတာတွေကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့ပထမဆုံးယာကုပ်sorry ဣဇက်ဣဇက်ကိုကျွန်တော်ဘယ်လိုကောင်းစင်လေးပေးထားလဲဆိုရင်ဦးစားပေးမှုမှားယွင်းတော်သူကျွန်တော်ဇာတ်လမ်းလေးကိုနည်းနည်းလေးအကြမ်းမြင်လေးပြန်ပြောမယ်ဣဇက်ဒီအာဗြဟံနဲ့ဆာရာတို့ရဲ့ဘာဖြစ်လဲတဖေတမီကမွေးတယ်ဆိုရင်တော့တူဦးတီတော်သားပေါ့ဖေပြူမေခွဲနဲ့ကြည့်မယ်ဆိုရင်တော့ဣရှမေလဆိုတာရှိမယ်ဒီပြီးတော့မှအာဗြဟံရဲ့တတိယမြောက်ဇနီးဖြစ်တဲ့ကေတုရကမွေးလိုက်တဲ့တာသမီအုပ်စုတစုလည်းရှိတာဒါပေမဲ့တေချာလာတော့သူဒီအဖေဒီအမေနဲ့မွေးတဲ့အထက်မှာတော့ဘာဖြစ်လဲတူဦးတီတော်သားသူအသက်40လောက်မှသူအိမ်အောင်ကြတယ်ဘယ်သူနဲ့အိမ်အောင်ကြလဲဆိုရင်သူဖခင်တို့ထွက်လာတဲ့ဒီပါဒနရန်အရာမှာရှိတဲ့လာဗန်ရဲ့ညီမဖြစ်တဲ့ရဘက်ခါလည်းဘာဖြစ်လဲအိမ်အောင်ကြအမှညီမလို့ပြောတဲ့အခါမှာကျွန်တော်ဘယ်လိုခေါ်မလဲမြန်မာကျမ်းစာမှာတော့ငါမောင်လာဗန်လို့သုံးထားတာရဘက်ခါဒါကြောင့်ကျွန်တော်ကျမ်းစာထဲမှာပါတဲ့အတိုင်းပဲစကားလုံးရပြီကျွန်တော်သုံးလိုက်တော့မယ်နော်ဘယ်သူကြီးလဲဘယ်သူငယ်လဲဆိုတာထက်ဆိုတော့ဣဇက်ဒီအသက်40မှာရဘက်ခါနဲ့အိမ်အောင်ကြတယ်အသက်60မှာပထမဆုံးသားသမီးရတဲ့နာမှာဖြစ်လေပထမဆုံးနဲ့နောက်ဆုံးပေါ့ယာကုပ်နဲ့အေသောဆိုတဲ့အမွာညီကိုသူမွေးလာတယ်ကမှသူတို့မိသားစုမှာကျွန်တော်သိတဲ့အတိုင်းပဲပြဿနာရှိနေတယ်ဟာလေအဖေပါတီနဲ့ပါလေအမေပါတီတအိမ်ထဲမှာမိသားစု၄ယောက်ရှိတာကအုပ်စုနှစ်စု꿰နေတယ်အဖေကသားကြီးကိုမျက်နှာသာပေးတယ်ဘာလို့လဲသားကြီးကတော်သားမဟုတ်ဆိုအမဲလိုက်တယ်အဖေသားကြီးကျွေးတဲ့အမဲသားတွေကိုစားလေးရှိတဲ့ကောက်သားကြီးကိုချစ်တယ်အမေကတော့အိမ်မှာလက်ပြိုလက်တောင်းခိုင်းလို့ရတယ်ဘာဖြစ်လဲယာကုပ်မူကားနဲ့တဲနိုင်နေပြီးစိတ်ကောင်းတော်သူကျွန်တော်ထင်တယ်အိမ်မှာတစ်ချိန်လုံးအမေနဲ့ချက်ပြုတ်တဲ့ကဏ္ဍတွေမှာပါဝင်ပတ်ဖို့ရတဲ့လူတစ်ယောက်ဖြစ်တဲ့အခါမှာအမေကသူနဲ့နီးနီးကပ်ကပ်နေတဲ့သားကိုပိုချစ်တယ်ဆိုတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာဣဇက်အသက်ကြီးလာပြီကျမ်းစာမှာတော့ပြောဆိုရင်ကပောင်းကျမ်းခန်းကြီး29ကဘလို့စဖွင့်ထားလဲဆိုရင်ဣဇက်အသက်ကြီးလာတဲ့အချိန်မှာတဲ့မျက်စိမှုံလာပြီတစ်ချက်တော့ကျွန်တော်ကျမ်းစာကြည့်ရအောင်ကပောင်းကျမ်းအခန်းကြီး29ထို့နောက်ဣဇက်သည်အို၍မျက်စိ
မုံတစ်ဖြင့်မမြင်နိုင်သောအခါသားအကြီးအေးတော်ကိုငါသားဟုခေါ်တယ်ကျွန်ုပ်ရှိပါ၏ထူလေ၏အဖကလည်းငါအိုလာပြီယခုငါအိုလာပြီအဘယ်သောအခါသေးရမည်ကိုငါမသိ ဟုတ်ပြီဘာဖြစ်လာပြီလဲ အိုလာပြီမျက်စိ အို၍မျက်စိမုံတယ် မမြင်နိုင်သောအခါ ဘာပြောလဲ အို၍မျက်စိမှုန်တစ်ဖြင့်မမြင်နိုင်သောအခါသားကြီးအေးတော်ကိုငါသားဟုခေါ်တယ်ကျွန်ုပ်ရှိပါ၏ဟုထူ ဟုတ်ပြီအပေသောအခါသိရမည်ကိုငါမသိပြောချင်တာအဲ့ဒီအချိန်ကာလကကျွန်တော်ထင်တယ်မျက်စိမှုံလာပြီဆိုရင်တော့ဒါကလူတစ်ယောက်လူတစ်တန်းကုံဆုံးမဲ့အချိန်ဘာလို့လာပြီ ရောက်လာ တောင်းလာဒီခေတ်နဲ့ဆိုဘာနဲ့တတ်ဖတ်မယ်ထင်လဲဒီခေတ်ဆို60ကျော်လာတာလားဒါမှမဟုတ်ရင်လေသက်ဆိုင်ရာကုမ္ပဏီတို့အစိုးရတို့ကပြင်ဆင်ပေးလိုက်တယ်ဆိုရင်ဘာဖြစ်လာလဲ မိလာ ပြင်ဆင်ပေးလိုက်ပြီဆိုတော့ဒါအသိအခြေအနေမကောင်းတော့ဘူးပေါ့နော်လူတက်တန်းရဆိုဘာဖြစ်လဲမင်းနောက်ဆုံးတက်တန်းလေးမှာဖျားတရားနဲ့ဘာလုပ်လဲတော်တော်ကောင်းနေပါဒီနိုင်ငံမှာတော့65လားမသိဘူးနော်69လား 65 65နဲ့နှစ်ပိုင်းရှိတယ် နှစ်ပိုင်းပိုင်း ဟုတ်လားမြန်မာပြည်လို့ဆိုရင်တော့60မှာဘာဖြစ်ပြီလဲ ပေးစပေး လူတော်တော်များများကအလုံနာတာနဲ့အိုးစားသွားတယ်နော်အောင်ဟောစရာပဲဟိုပေးစင်ယူပြီးတစ်နှစ်ဆိုရင်ပေးစင်မယူခင်ကရုပ်နေဘာဖြစ်လဲခေါင်းနေလည်းဖူးဖွေးဖြူသွားတယ်ဘာကြောင့်လဲလို့ပြောတို့စိတ်ကိုရှော့လိုက်တာပဲလားဟိုဘယ်လိုခေါ်မလဲတို့စိတ်ထဲမှာလဲငါတို့ဘာဖြစ်လဲတက်တန်းသိပြီးတော့ဟုတ်တယ်လူတက်တန်း85နှစ်နဲ့တွက်တယ်ဆိုရင်85ထဲက60ထုတ်လိုက်ရင်လူစိတ်ကဘယ်လိုဖြစ်နေလဲ15နှစ်ဆိုတော့အတိတ်ကာလကျင်လည်ခဲ့တဲ့15နှစ်ပြန်ကြည့်လိုက်15နှစ်ခဏလေးပဲဖြစ်နေတာအဲ့ဒါဘယ်လိုခံစားချက်ရှိသွားပြီလဲငါတို့ကြာကြာ မနေ့ ကျွန်တော်ထင်တယ်အားချောင်းကောင်းတာတော့အဲ့ဒါကြီးလိုက်ဟိုဗာလဲနှစ်တွေလာတွေကိုရက်တွေနဲ့ရှော့ရှော့မှမြောက်ကြည့်တာကောင်းတယ်နော်ရက်တွေနဲ့မြောက်ကြည့်ဘာဖြစ်လဲရက်တော်တော်လေးဘာဖြစ်လဲ မြာ နဲသွားတာဟို60သမားတွေတို့ဆိုရင်85နဲ့ပဲတွန်းလိုက်ဘာဖြစ်လဲတော်တော်နဲတာဟိုဘုရားခင်လူတော်သိတဲ့လူကတော့အလိုတော်ဝန်ခံနိုင်ပြီအလိုတော်ဝန်ခံမဲ့ကဘာပေါ်မှာအမြဲတမ်းရှင်သန်ခြင်းတဲ့လူတစ်ယောက်ကတော့ဘာဖြစ်လဲအဲ့ဒါကြီးသိရတာကြီးကကျွန်တော်ထင်တယ်မစားတာဘူးနော်အသက်ရှင်တဲ့ဘုရားကမသိရင်လူသက်တမ်းကဘာဖြစ်လာလဲကုံလာတာဟုတ်အခုသူကအိုပြီးမျက်စိမုံတဲ့အခါမှာဘယ်အချိန်သိမယ်မှမသိတဲ့အတွက်ကြောင့်သူကဘာဆိုရင်လဲဆိုရင်အကြီးဆုံးဖြစ်တဲ့သားအေးသောကိုသားဦးနဲ့ဆိုင်တဲ့ကောင်းကြီးမပေးရမယ်လောကထွက်ခွာသွားမှာဖြစ်လေဆိုရင်လည်းတူတယ်အဲ့ဒါကစိတ်ချရအောင်မလုပ်ချင်နဲ့ ကောင်းကြီးပေး ဟုတ်တယ်ဘာဆိုရင်လူရဲ့ကျမ်းမာရေးကတနည်းရွှေတနည်းငွေဖြစ်နိုင်တယ်ဗျာဟိုကျမ်းမာရေးတောင်တောင်မိတဲ့အချိန်မှာလေရုပ်တရက်ကြီးပါဖြစ်သွားနိုင်တယ်ဟုတ်တယ်အဲကြောင့်သိချင်းတရားကဒီမှာပြောသလိုလေအဘယ်တော့ကသိရမည်မသိဆိုလို့ကျွန်တော်တို့လည်းဘယ်ချင်းသိမလဲဆိုတော့ဘာဖြစ်လဲအဲ့ကသူကဘာလုပ်ချင်လဲဆိုရင်သူအရန်ချစ်တဲ့သားကြီးကိုသားဦးနဲ့ဆက်ဆံတဲ့ကောင်းကြီးပေးချင်တယ်အရင်ဆုံးကပောင်း25 28ကျွန်တော်ကြည့်အောင်နေရချွေတာတော့အပြီးကျွန်တော်စကားတော့လည်းလုပ်လိုက်25 28ပြီးတော့အမေသားကိုစားလေးရှိတော့ကြောင့်သူ့ကိုချီရီဘက်ကာမိုကယာကုတ်ကိုချီ အမဲသားကိုစားလေးရှိသောကြောင့်ချစ်တယ်ဟုတ်ပြီအဖေတယောက်သားကိုချစ်တာကဖခင်တယောက်ကသားကိုချစ်တဲ့အချစ်ဆိုတာတဲ့ဘယ်ပေါ်မှာအခြေခံပြီးသူကချစ်နေတာလဲဟုတ်တယ်သားကြီးသူ့ကိုသားကြီးကမဟုတ်ဆိုးဆိုတော့အမဲတွေလိုက်ပြီးတော့မှအသားတွေယူလာပြီးတော့မှချက်ကျွေးတဲ့အပေါ်မှာဣဇက်ကသားရတယ်သဘောကျတယ်အဲ့ဒါသားကြီးကိုဘာဖြစ်လဲချစ်တယ်ဒါကြောင့်အဲ့ဒီအချစ်ကပဲအမဲသားကိုစားလေးရှိသောကြောင့်ချစ်ခဲ့တဲ့အချစ်ကြောင့်ပဲသူ့သားကြီးကိုပေးသင့်ပေးရတဲ့ကောင်းကြီးဘာဖြစ်လဲဟုတ်တယ်တစ်ဖက်ကနေကြည့်မယ်ဆိုရင်တော့ဟိုဣဇက်နဲ့ယာကုပ်နဲ့အေသောမွေးကလေးကဖယားသခင်ရဲ့လူကပြောထားတဲ့စကားတော့ရှိတယ်အကြီးတွေငယ်လိုက်ဂျုံခံရတယ်ဖယားနှုတ်ကပတ်တော်ပြည့်စုံတာမှန်ပေမဲ့တစ်ဖက်ကနေကြည့်မယ်ဆိုရင်တော့ဣဇက်ရဲ့အမှားပေါ့သူကဘာလုပ်မိလဲကြည့်အောင်သူပြောတဲ့ဟာကပောင်း29 3လေး
တပေါင်း23လေး မတိမီငါဝိညာဉ်ဒီတင့်ကိုကောင်းကြည့်ပြီးမိအကြောင်းတင့်ကောင်းကြည့်ပြီးမိအကြောင်းတီးလက်နဲ့တီးမှုတော်လေးနဲ့ညားတော့ကိုဆောင်ယူလက်တော်လို့သွား၍ငါစားစရာဖို့အမဲကောင်ကိုရအောင်ရှာပြီးပြီးငါမီရှက်တက်တော့အမဲရင်းတဲ့ကိုချက်၍ငါထန်သူယူခဲ့လို့ဟုတ်လို့ဆို၏တင့်ကိုကောင်းကြီးပေးမိအကြောင်းတကယ်လှပတဲ့စကားဖြစ်ပါတယ်မလှပတာနောက်ကလိုက်လာတဲ့ဟာအမဲဟင်းလာချိတ်၍ယူခဲ့ပါအနောက်မှာဘာတောင်းဆိုချက်ပါလဲမင်းကငါကောင်းကြီးပေးမယ်သားဒါပေမဲ့အရင်အမဲသားဟင်းအမဲဟင်းရယူတဲ့အသားချက်ပြီးယူလာပေါ့ဆိုတော့ပြောချင်တာပါလေကောင်းကြီးပေးတယ်ဆိုတဲ့ဝိညာဉ်ရေးရာနဲ့ဆက်ဆိုင်တဲ့ကိစ္စနဲ့အမဲဟင်းလျာဆိုတဲ့ဇာတိရေးရာနဲ့ဆက်ဆိုင်တဲ့အရာပြောမှဆိုရင်ဝိညာဉ်ရေးရာအတ္တနဲ့စိတ်ပိုင်းဆိုင်ရာအတ္တရှင်တဲ့အခါမှာယာကုပ်ကဘာဦးစားပေးလဲစိတ်ပိုင်းဆိုင်ရာအတ္တပေါ့နော်ဒါသူရဲ့စိတ်တရားမှုကိုဝိညာဉ်ရေးရာနဲ့ဆက်ဆိုင်တဲ့အရာထက်သူဘာလုပ်လဲဦးစားပေးဟုတ်တယ်ကျွန်တော်တို့အများအားကြားနေပါလေကျွန်တော်ကတိညင်းတင်တဲ့ခါမှာလည်းအများအားပြောပါတယ်ဒီဘိုက်ဖျားဘူးကိုးကွယ်တဲ့အကြောင်းနဲ့ပတ်သက်ပြီးလူတော်တော်များများကဒီဘက်မှာတော့ကျွန်တော်မပြောတတ်ဘူးတချို့နေရာမှာတော့ကျမ်းစာသင်တန်းလုပ်တဲ့တရားဟောတဲ့မိတ္တာရသွားတဲ့ဆိုရင်သင်အုပ်ဆရာဒါမှမဟုတ်ဓမ္မဆရာတယောက်ယောက်ကဘာအကြောင်းအရာဝိညာဉ်ရေးရာအစာဖြစ်တဲ့နှုတ်ကပတ်တော်ဘာအကြောင်းအရာဝေငှလဲလို့မေးတာတဲ့ဘာအစားတော့ဒီနိုင်ငံမှာတော့ကျွန်တော်ထင်တယ်လူတွေကဒီနိုင်ငံထွက်အစားပေါက်တဲ့ဒီမြန်မာပြည်ကနေအသက်ကြီးပြီးရောက်လာတဲ့လူတွေကမုံဝင်သားချက်တာလို့မီးရှည်ခောက်ဆွဲလို့ရခိုင်မုတ်တီလို့ဆိုပါဖြစ်လေပို့ပြီးပါဖြစ်လေပို့သဘောကျတယ်အပြောချင်တာကတခါကလူဆိုတဲ့သဘောကဝိညာဉ်ရေးရာနှုတ်ကပတ်တော်တဲ့ခန္ဓာရေးရာဖြစ်တဲ့အစားတောက်ကိုမလုပ်နဲ့ဟုတ်တယ်ဒါကြောင့်ကျွန်တော်မြင်နေတချို့ဆိုခရစ်စမတ်ပွဲတွေမှာစိတ်မန်းပွဲတွေဘာဖြစ်လဲအစားတောက်ကိစ္စကြောင့်တံပေါက်ကျွေးမလားစက်သားပလာတာကျွေးမလားဆိုတဲ့ဟာနဲ့ဘာဖြစ်လဲဟုတ်တယ်တကယ်တော့အဲ့ချိန်မှာဘာလို့ရမှာလဲခရစ်စမတ်ဒေသနာကိုငါတို့ကြားနာဖို့အတွက်ပိဋကတ်တွေကိုဘယ်လိုဖိတ်ရင်ကောင်းမလဲဆိုတာချက်အသင်းသူအသင်းသားတွေကသူတို့စားချင်တဲ့အစားအသောက်ကိုတင်ပြရင်းနဲ့ဘာဖြစ်လဲကျွန်တော်1992နယ်ဘက်မှာအမှုတော်ဆောင်တဲ့ခါမှာလိုက်တိုင်းပဲမိသားစုစုကကျမတို့ကမွေးငါကျွေးမယ်ကျမတို့ကျွေးစီချင်တဲ့ဟာကိုကျွေးတယ်ဆိုရင်ကျမတို့စပွန်ဆာလုပ်မယ်ဒါပေမဲ့ကျမတို့ကျွေးချင်တာမဟုတ်ဘဲနဲ့တခြားကကျွေးတော့ကျမတို့ဘာမှမပါဝင်ဘူးနောက်ဆုံးတော့ကျွန်တော်မှတ်မိသလောက်ဆိုတော့နောက်ဆုံးကျွန်တော်တို့ပါစနစ်မကင်းလားမသိဘူးအဲ့ဒါမျိုးဖြစ်သွားတယ်ခရစ်စမတ်ကမွေးငါလည်းမဖြစ်ဘူးအုံနောက်ခေါက်ဆက်လို့ညှိလို့မရဘူးဗျာနောက်ဆုံးတော့အသင်းတော်ဥဆောင်သူတယောက်အနေနဲ့နောက်ဆုံးတော့ဘာလို့လဲကဲအားလုံးလဲရှင်းလဲလျှောက်တာပြလဲဆွဲတာအားလုံးပြဿနာမဖြစ်အောင်ဥဆောင်သူကပဲတင်ပြပါတော့မယ်စနစ်မကင်းပဲစားကြရအောင်စနစ်မကင်းဖြစ်သွားတာဆိုတော့ပြောချင်တာတယောက်တင်ပြတဲ့မွေးငါပဲရပ်လိုက်ရင်လည်းဘာဖြစ်လဲဟုတ်ခရစ်စမတ်ကပြီးသွားမယ်ဗျာနှစ်သိကူညမှာတယောက်လက်ဆွဲမလုပ်ဆက်နိုင်ပဲလေဘာဖြစ်လဲအဲ့ခရစ်စမတ်မှာဘာစားမလဲဆိုရဲအနာကြီးနဲ့နှစ်သိပါလောက်မှာလဲအဲ့ဒါလည်းမစားပါဘူးနော်အဲ့ကြောင့်ကျွန်တော်တင်တယ်ကျွန်တော်လည်းဘာဖြစ်ဖို့ကောင်းလဲအစားတော့တစ်ခုကျွေးရင်ပြီးပြီဗျာဘာပဲကျွေးအဲ့ပေါ်မှာတိတ်ပြီးတော့ဘာဖြစ်လဲအဓိကခရစ်စမတ်အစီအစဉ်အဖြစ်မယုံကြည်သူပိဋကတ်တွေကြားရမယ်ကဲတင်ချင်းတရားကိုကျွန်တော်ဘာလို့ကောင်းလဲတခါကျွန်တော်တို့ကဦးစားပေးတဲ့အရာနဲ့ဦးစားမပေးတဲ့အရာမပိုင်းခြားတတ်တော့ဝิญဉ်ပိုင်းဆိုင်မှာဆုံးရှုံးမှုတွေပါဖြစ်လဲဒါကြောင့်ကျွန်တော်ပြောမယ်နော်သင်ကိုကောင်းကြီးပေးမိအကြောင်းအမင်းကချက်ယူခဲ့ပါတကယ်တော့မင်းကအရင်ကောင်းကြီးပေးမယ်ငါသားလာခဲ့ပြီးမှမင်းအမဲသွားပြလို့ပြောရမှာကျွန်တော်သူတည်လိုက်ဒီအပေါ်ကကြည့်မယ်ဆိုရင်ဣဇက်ဒီသူ့ရဲ့အသက်ကိုကယ်ဆယ်ခြင်းကသူအလိုရှိတယ်ပြောချင်တာပါလေသူ့ရဲ့စိတ်ပိုင်းဆိုင်ရာကိုသူဦးစားအားကြောင့်ဖခင်တယောက်အနေနဲ့တာအကြီးဆုံးကိုလှုပ်ပေးရမယ်တာဦးကောင်းကြီးပေးခြင်းဆိုတဲ့ဝิญဉ်ပိုင်းဆိုင်ရာလုပ်ငန်းဝิญဉ်ပိုင်းဆိုင်ရာအသက်တာသူဘာဖြစ်သွားလဲနောက်ပိုင်းသူစိတ်မကောင်းဘူးလေတစ်ဖက်ကနေကြည့်မယ်ဆိုလေသူ့ရဲ့ဦးစားပေးမှုမှာခြင်းဟာသူ့သားပေါ်မှာဘာဖြစ်လဲသူလှုပ်ဆောင်ချက်တော့ကြာသွားချေတလားဒီဦးစားပေးမှုမှာတဲ့အပေါ်မှာရီဘက်ကာနဲ့ယာကုပ်ကအခွင့်အရေးပါဖြစ်တယ်ယူသွားဒါကြောင့်လည်းဒီနေ့ပထမဆုံးကောင်းစဉ်အနေနဲ့ဣဇက်ကယာကုပ်ရဲ့မိသားစုတွေမှာအိမ်တော်ဦးစီးဖြစ်တဲ့ဣဇက်ဟာဦးစားပေးမှုမှားယွင်းခဲ့တဲ့ဖခင်တယောက်ဖြစ်ခဲ့တယ်နောက်ကျမ်းစာတစ်ချက်ကြည့်ရအောင်
ကပောင်း29 25တူတူပါပဲဒီနှစ်ခုရဲ့ကျမ်းချက်ကတော့ အဖကလည်းငါခံပါသို့တွင်ခဲ့ပါငါဝိညာဉ်သည်တင့်ကိုကောင်းကြီးပေးမိအကြောင်းငါသားဤအမဲသားကိုငါစားအဟုဆိုရင်ဒါကုတ်သည်အထံအဖခံပါသို့တွင်၍အဖစားလေဤတပြည့် ဟုတ်ပြီရပြီဒါတော့ဣဇက်ကိုကောင်းကြီးပေးတဲ့အနေနဲ့ကျွန်တော်ဒီစာသားကိုချပြတာမဟုတ်ပဲနဲ့ယာကုပ် sorry အေသောကိုကောင်းကြီးပေးတဲ့အနေနဲ့ဒီစာသားကိုကျွန်တော်ချပြတာမဟုတ်ပဲနဲ့ယာကုပ်အေသောဘုံမှာထား sorry ဣဇက်အေသောဘုံမှာထားတဲ့သဘောထားကိုကျွန်တော်ပြောချင်တာဖြစ်တယ်ဒီနေရာမှာဘာလုပ်လဲဣဇက်ဒီယာကုပ်ဒီအေသောဟန်ဆောင်ပြီးဣဇက်စီဘာလုပ်လဲ ဝင် ရောက်လာပြီဒါတော့ဘယ်လိုပဲထင်တယ်အချိန်မှာ ယာကုပ်ပဲထင်တယ်အဲ့မှာသူပြောပြအောင်ပြောလိုက်သေးတယ်တင့်ကိုကောင်းကြီးပေးမိအကြောင်းအမဲသားကိုငါစားအပ်ဘာအရင်စားချင်လဲ မဲသား ပြောချင်တာဣဇက်ရဲ့သဘောထားကတသမတ်ထဲသွားနေတာဖြစ်တယ်အဓိကနဲ့တာမညဝိညာဉ်ရေးရနဲ့ဇာတိရေးရသူဘာဝဲဥစားပေးလဲ စာတီ အဲကျွန်တော်လည်းဒီနေ့ဒီကမောင်နှမတွေကိုကျွန်တော်ဘာနှုတ်ပတ်တော်နဲ့အဓိကတိုက်ထုံးချင်လဲဆိုရင်ယာကုပ်ဒီသားစုထဲမှာအိမ်အောင်ဦးစီးဖြစ်ခဲ့တဲ့ဣဇက်လို့ကျွန်တော်မဖြစ်ကြပါဘူးနဲ့ဝိညာဉ်ရေးရအရာတွေနဲ့ဇာတိအရာတွေရှင်းလာရင်ဝိညာဉ်ရေးရဘာလို့လဲရှင်းတယ်ကျွန်တော်နေရာတော်တော်များများကျွန်တော်သွားဘူးတယ်သွားတဲ့အခါမှာကျမ်းစာသင်တန်းနဲ့တခုခုရှင်းလာရင်ကျွန်တော်ယုံကြည်သူတွေကိုကျမ်းစာသင်တန်းကိုဦးစားပေးဖို့ပဲမလုပ်နဲ့ကျွန်တော်အများကြီးသူတို့ကိုဝင်နေပါလဲဘယ်လိုဝိညာဉ်ပိုင်းဆိုင်မှာသူတို့ကိုကျွန်တော်စိတ်ဆောင်မှုပေးတယ်ဆိုတော့အခုကျွန်တော်ကိုလံဘီယာမှာသွားတယ်ကန်ဆတ်စီးတီးသွားဖို့အစီအစဉ်ရှိတယ်ဒါကျွန်တော်တို့ပြောတယ်ကန်ဆတ်စီးတီးသွားပြီးတော့မှဟိုမှာရှိတဲ့ယုံကြည်သူတွေစီမှာသွားလေတာဒုတိယဦးစားပေးကိုလံဘီယာမှာရှိတဲ့ယုံကြည်သူတွေကျမ်းစာသင်တန်းကပထမဦးစားပေးဒီကယုံကြည်သူတွေကျမ်းစာတယောက်မှမသင်ဘူးဆိုရင်တော့24နိုင်အားမယ်ဆိုတော့ကျွန်တော်သွားမယ်ဒီကလူတွေထဲမှာကျမ်းစာသင်ချင်တဲ့လူရှိရင်တော့ကျမ်းစာသင်တန်းလုပ်မဲ့ဟာကြီးကိုကျွန်တော်ဖြတ်ပြီးတော့ခုဘက်တော့ကျွန်တော်မသွားဘူးခုဘက်သွားတာလဲကရင်မိသားစုတစုကခေါ်ထားလို့ဒါပေမဲ့ခုနကျွန်တော်ပြောသလိုလေဒီမှာအသင်းတော်ကိုလာပြီးတော့မှဥဆောင်တဲ့အငန်းတာနဲ့ခုဘက်ကအငန်းတာဆိုကျွန်တော်ဒီဘက်ကိုဦးစားပေးချင်တယ်နောက်ပိုင်းမှာတော့သူတို့အမှလူတယောက်ကိုတက်တည်တဲ့ကိစ္စလေးဝင်လာတဲ့အခါမှာဒီ season ကျွန်တော်ပြတ်သွားတယ်ပြောမယ်ဆိုရင်နောက်ကျွန်တော်ပြီးခဲ့တဲ့ဂျာတာပလေးကလည်းသွားဖို့အစားပြီးခဲ့တဲ့ဂျာတာပလေးမှာလည်းကျွန်တော်မိတ်ဆွေတွေကကျွန်တော်ပြောရှာပဲသွားချင်တယ်ဒီနောက်တော့ white ပေါ့ Jefferson City သွားမလားဟိုဘယ်သွားမလဲသူတို့ပြောတယ်ဒါကျွန်တော်လည်းပြောတယ်ဂျာတာပလေးလေးမှာကျန်းစာမတင်ဖြစ်ရင်တော့သွားရအောင်ကျန်းစာတင်ရမယ်ဆိုဖြစ်လေဂျာတာပလေးမှာကျွန်တော်တို့ကတော့တင်တဲ့အခါမှာကျွန်တော်ဘယ်မှမရောက်လိုက်ဘူးကျွန်တော်ပြောချင်တာအဲ့လိုရွေးချယ်ရမယ်ဆိုကျွန်တော်တို့ကမှန်ကန်တာဘာလို့လဲမှန်ကန်တာရွေးချယ်ဖို့ဟိုယုံကြည်သူကနှုတ်ပတ်တော်ခံယူခြင်းတာကြီးကိုတိတိကြီးနဲ့အဲယုံကြည်သူနှုတ်ပတ်တော်ခံယူခြင်းနဲ့တောင်းဆိုမှုကိုလစ်လူရှုပြီးတော့ဟိုဘယ်လိုခေါ်မလဲတခြားမြို့တစ်မြို့မှာသွားပြီးတော့မှကြည့်ရှုလေပတ်တာတော့ကျွန်တော်မလုပ်ချင်ဘူးဗျာရှင်းပြောမယ်ဆိုရင်အဲ့ဒီမှာကျွန်တော်ဂျာတာပလေးနေ့အစီအစဉ်ဖြတ်လိုက်တယ်ဖြတ်တယ်ဆိုတာခုနပြောသလိုလေကျမ်းစာသင်တန်းလုပ်မဲ့ဟာဘာကျမ်းစာနှုတ်ပတ်တော်သူတို့ဝင်ငှတယ်ဆိုတာဝิญဉ်ရတယ်ပတ်သက်တယ်ဘာဖြစ်လဲအရာဖြစ်တာဟုတ်ဆိုတော့ဣဇက်ကလည်းဒီမှာဘာဖြစ်လဲအမဲသားဆိုတဲ့တည်ငါခန္ဓာကိုယ်ရဲ့တာယာမဲ့မောမှုကိုသူရှေ့တန်းတင်တဲ့အခါမှာသူ့သားအကြီးအေးသောကိုကောင်းကြီးပေးရမယ်အခွင့်အရေးနဲ့သူလက်လွတ်ဆုံးရှုံးတယ်ဆိုတာတွေ့ရတယ်နံပါတ်1 Rebecca သူတို့မိသားစုဘာဖြစ်နေလဲစီလုံးညီညွတ်မှုမရှိဘူး Rebecca ကြတော့ကျွန်တော်ဘယ်လိုကောင်းစဉ်ပေးချင်လဲဆိုရင် Rebecca ဒီကိုညံကိုအမိပြုတော်သူအမှနှစ်ချက်လေးပဲကျွန်တော်ပြောမယ်ပထမတစ်ခုကမျက်မှောက်ပြုရမည်စကားရက်ခါမျက်မှောက်ပြုတင်တဲ့စကားအဲ့ဒါကဘာဖြစ်မလဲဆိုရင်ကပောင်း25 23
တစ်ချက်လောက်ကြည့်ရအောင် ရဖျားကလည်းတီဤဝနတွင်၌လူမျိုးရှိတီဤဝထက်ကခြားနာသောလူစုမစုကိုခွာရလိမ့်မည်လူတစ်မျိုးဒီတစ်မျိုးထက်အားကြီးလိမ့်မည်အကြီးဒီအငယ်နဲ့ကျွန်ခံရလိမ့်မည်ဟုမိန့်တော်မူ၏ဒီဦးတင်လေဒါကျွန်တော်အဓိကပြောချင်တယ်စောစောကျွန်တော်စကားပလင်ခံပြီးသွားပြီအိမ်အောင်ကြတယ်အနည်း20ထိသားသမီးမထွန်းကားဘူးဘာမှစထွန်းကားလဲအသက်60အသက်60မှာပထမဆုံးကလေးချီဖို့ဖြစ်လာတယ်ကိုဝင်ဆောင်နေတဲ့ကာလမှာရဘက်ကာရဲ့ဝမ်းထဲမှာရှိတဲ့ကလေး2ယောက်ကဘာဖြစ်လဲတိုက်ခိုက်ကြတယ်ဗျာမအေးကဘာဖြစ်မှလည်းမသိဘူးဒီခေတ်လိုမျိုးဟို ultrasound တွေပါရိုက်လို့မရဘူးလေအဲ့တော့ဘုရားလူစီမှာမေးတယ်ကဘုရားလူကဘာတော့လဲမင်းပိုက်ထဲမှာကလေးလေး2ယောက်ရှိတယ်အဲ့2ယောက်ကလာမယ့်အနာဂတ်ကာလမှာလူမျိုးကြီး2မျိုးဖြစ်လာလိမ့်မယ်ဘာဆက်ပြောလဲအဲ့ဒီပိုက်ထဲမှာရှိတဲ့ကလေး2ယောက်မှာတဲ့အကြီးကလေးဟာအငယ်ကလေးထံမှာဘာဖြစ်လဲအကြီးဒီအငယ်၌ဂျုံခံရလို့ဒီကလေးကရဘက်ကဘာသိသွားပြီလဲသား2ယောက်မှာအငယ်ဆုံးသားဒီအကြီးဆုံးသားထက်အခွင့်အာဏာတနည်းအားဖြင့်ဘယ်လိုခေါ်မလဲအရိုက်ရပူပြီးပါဖြစ်တယ်ကြီးဒါကြောင့်ဣဇက်အေသောကောင်းကြီးပေးမယ်ဆိုတဲ့စကားကိုရဘက်ကကြားတဲ့အချိန်မှာဒီအပေါ်မှာသူစိတ်ချဖို့ကောင်းတာသားကြီးကိုငါခင်မွန်းတယ်ကတာဝူကောင်းကြီးဘလောက်ပဲပေးပေးဖခင်ရဲ့နှုတ်ပတ်တော်ကပြောင်းလဲမှာအကြီးဒီအနေနဲ့အဲ့ဒါသူစိတ်ချမှာအဲ့လိုစိတ်ချတယ်ဆိုရင်ဘာလို့ကောင်းလဲသားကြီးကိုတောက်အရာကောင်းကြီးပေးမယ်အခမ်းအနားမှာသူကိုယ်တိုင်ဘာလို့ကောင်းလဲဟုတ်တယ်ဘယ်လိုခေါ်မလဲဖယားပြောပြတာပဲဆိုပြီးဟုတ်တယ်ကျွန်တော်ပြောချင်တာအခုကအံ့ဩစရာကောင်းတာကအဖေနဲ့သားကြီးလည်းကောင်းကြီးပေးတဲ့ကိစ္စကိုခိုးလုပ်တယ်နော်အမေကလည်းခိုးပြီးတော့မိသားစုထဲမှာပွင့်လင်းမြင်သာမှုမရှိဒါကြောင့်မိသားစုထဲမှာဒိုင်ရှိုတွေများလာရင်လည်းသိမကောင်းဘူးနော်အခုကဘာဖြစ်လဲsorry အေသောနဲ့ဣဇက်တီတိုတဖန်ဖို့လုပ်နေတာကိုရဘက်ခါခိုးနားထောင်နိုင်လို့သာကြားသွားတာပုံမှန်အနေနဲ့ဆိုအမေကလည်းကျွန်တော်ထင်တယ်သူယောက်ျားမျက်စိမုံလာကြတဲ့ကဒီလိုမျိုးကောင်းကြီးပေးတဲ့ကိစ္စဖြစ်လာတော့မယ်ဆိုတာသိတဲ့နဲ့တူတယ်ဒါဘာလို့လဲအဖေနဲ့သားကြီးဘာလို့ तू အဲ့လိုမျိုးသူတို့ပြောနေတဲ့စကားကိုကြားတယ်ဆိုကြတဲ့ကကျွန်တော်ထင်တယ်မလားမကမ်းမှာဘာလို့လဲမရှိလို့တကယ်တော့အဖေလုပ်တဲ့လူကလည်းဘာပြောကောင်းလဲအမေလာအောင်မင်းသားတော့တောင်းဖြစ်တယ်ကောင်းကြီးပေးရတော့မယ်ဒါကြောင့်မင်းဒီအခမ်းအနားကိုမင်းကိုယ်တိုင်အမဲသားတွေချက်ပြီးဘာလုပ်လဲမပေးအဲ့လိုမျိုးတရားဝင်ကြီးများပြီးမိသားစုတိုက်တိုက်ဝိုင်းဝိုင်းနဲ့လုပ်ဖို့ကောင်းတာအခုကဘာလုပ်လဲအမေနဲ့သားငယ်ကတစ်ဖွဲ့အဖေနဲ့သားကြီးကတစ်ဖွဲ့သူတို့ချင်းချင်းကြားထဲမှာဘာဖြစ်လဲပွင့်လင်းမြင်သာမှုမရှိဘူးပွင့်လင်းမြင်သာမှုမရှိခြင်းဟာမိသားစုမှာကြီးမားတယ်ဘာဖြစ်စေလဲဆုံးရှုံးနေတာမှုဒါကြောင့်ကျွန်တော်ပြောတာကောင်းကြီးရှိရင်လည်းအဲ့ဒီကောင်းကြီးကပွင့်လင်းမြင်သာမှုဖြစ်ဖို့လိုတယ်ပြဿနာရှိနေအဲ့ပြဿနာဘာဖြစ်လဲတခါကျရှိတယ်လေဇနီးတဲ့မှာပြဿနာရှိတယ်ဇနီးတဲ့ကခင်မွန်းတဲ့ကိုအသိမပေးမယ်ကြိတ်ပြီးပါလို့လေဖြည့်ရှင်းကမှပို့ပြဖြစ်လဲဒါဆိုမရှူနိုင်မကင်နိုင်ဖြစ်တဲ့အချိန်ကြာမှပဲဖွင့်ပြောတော့ဘာဖြစ်လဲစောစောကလေးကဘာဖြစ်လဲစောစောကလေးကပြောဒီလိုကိစ္စတွေဖြစ်စရာကြောင်းမင်းအခုပြောတော့အရင်တော့ကြာသွားပြီဒါကြောင့်ကျွန်တော်ပြဿနာလဲမိသားစုမှာပွင့်လင်းမြင်သာဖို့လိုတယ်အခက်ခဲလဲဟုတ်တယ်ဟိုသားသမီးကလည်းမိဘကိုပွင့်လင်းဖို့လိုတယ်ဗျမိဘလည်းသားသမီးကိုပွင့်လင်းဖို့လိုတယ်ခင်မွန်းတဲ့ဇနီးတဲ့ကြားမှာလည်းဘာဖြစ်လဲဟိုသူတို့မိသားစုကကျွန်တော်ပြောမယ်ဆိုရင်ဘာဖြစ်လဲကြောက်ဘာဖြစ်လဲရင်းနှီးကြောင်းဝင်တဲ့ဆက်ဆံရေးကိုမတိဆောက်ထားဘူးဗျမိသားစုထဲမှာတော့ကိုယ်အကန့်နဲ့သူ့အကန့်နဲ့နော်ကိုယ်နေနဲ့သူ့နေနဲ့နေလို့ဘာလို့ထားလဲဟုတ်ကဲ့တကယ်တော့သူ့ယောက်ျားကသူ့သားကြီးကိုကောင်းကြီးပေးမယ်ဆိုတဲ့စကားကိုသူကြားခဲ့ရင်တော့မှသူ့စိတ်ထဲမှာစိတ်ချမှုရှိနေရမှာဖယားနှုတ်ခွက်တော့ဘယ်တော့မှအကြီးဒီအငယ်နိုင်ဒါကြောင့်ကျွန်တော်ပြောမယ်နော်ပတ်ဝန်းကျင်ကအတန်တွေကျွန်တော်ကြားလာတဲ့အခါမှာဖယားသခင်ကျွန်တော်တို့ကိုအသက်တာအထဲမှာပြောထားတဲ့အတန်ပေါ်မှာကျွန်တော်တို့က confirm လုပ်ရမှာဗျတခါကျွန်တော်တို့ကအပြင်ကအတန်တွေကြားတဲ့အခါမှာအထက်ကအတန်မှာဖြစ်လေပြတ်သွားတာအပြင်ကအတန်တွေကအထက်ကအတန်မှာဖြစ်လေလွှမ်းမိုးအနိုင်ယူသွားတာတကယ်တော့ဒီအတန်ကအထဲမှာအရင်ပဲတဲ့တန်ကိုကြားနေရမှာနော်ဣဇက်ကအေသောကိုကောင်းကြီးပေးဖို့ဘလောက်ပဲပြောအကြီးဒီငယ်နိုင်ကြုံခံရပြီအကြီးဒီငယ်နိုင်ကြုံခံရမယ်ဆိုတဲ့စကားပေါ်မှာရဘက်ခါရက်ဖို့ကောင်းတာမရရဲဘူးဗျအဲ့လေသားအငယ်ကိုခေါ်ပြီးတော့မှဘာလို့ဖြစ်သွားလဲသားကြီးနေရာမှာဟန်ဆောင်ခိုင်းပြီးကောင်းကြီးမင်္ဂလာကိုမတမာတဲ့နီးနဲ့လူယူဖို့ဖြစ်သွားတယ်အမှကျွန်တော်ကြည့်ရအောင်မျက်မှောက်ပြုရမယ့်စကား
ဒုတိယတစ်ခုကတော့ကိုယ်ဉာဏ်ကိုအမိပြုသောစကားကိုယ်ဉာဏ်ကိုအမိပြုတဲ့စကားကဘာလဲဆိုရင်တင့်ကိုကောင်းကြီးပေးမိအကြောင်းထိုစာကိုအဘထံသို့ဆောင်ရမည်ခုနကတော့ကပောက်25 23ဖြစ်ပါတယ်ဒါတင်းကိုကောင်းကြီးပေးမိအကြောင်းအဘထံသို့ထိုစာကိုအဘထံသို့ဆောင်ရမည်ကဘာဦး20ခု90ဖတ်ပေးပါစစ်ဆူရှိရတို့တွား၍ကောင်းသောစိတ်တငယ်နှကောင်ကိုငါထံသို့ယူခဲ့ပါတော့ဒီအဘမီရှက်တတော်အမေကြီးလည်းကိုငါချက်မီဒီအဘမတော်တင့်ကိုကောင်းကြည့်ပြီးအကြောင်းကောင်းကြည့်ပြီးအကြောင်းထိုအစာကိုအဘစားစုချင်တာတင်းဒီအဘထံသို့ပို့ဆောင်ရမည်ဆိုလေဘာပြောလဲအဘထံသို့ဆောင်ခဲ့ရမည်တင့်ကိုကောင်းကြီးပေးပြီးအကြောင်းထိုးစာကိုအဘထံသို့ရဆိုဘာလို့လဲအစာကိုရှေ့တန်းတင်တဲ့အဖေကိုဒီအစာအားဖြင့်မြားဖို့အတွက်ဒီအစာအားဖြင့်အဘရဲ့လက်ဆောင်ချက်ချွတ်ချော်ဖို့အတွက်မိခင်ရဘက်ခါဘာလုပ်လဲကြံစီတာဖြစ်တယ်ဒါကြောင့်ဒီမှာကျွန်တော်သူ့ကိုခေါင်းစဉ်တက်ထားတယ်ယာကုပ်ရဲ့မိသားစုထဲမှာဒုတိယပုဂ္ဂိုလ်လို့လည်းပြောလို့ရတယ်ဒုတိယအိမ်တော်ဦးစီးဖြစ်တဲ့ရဘက်ခါအမေအမေလည်းဘာပဲစဉ်းစားနေလဲအဖေကဦးစားပေးမှုမှားတယ်ဝိညာဉ်ရနဲ့ဇာတိရေးရအမေလုပ်တဲ့သူကလည်းမျက်မှောက်ပြုရမယ့်အရာနဲ့မျက်မှောက်မပြုရမယ့်အရာဘာဖြစ်လဲဒါကကျွန်တော်ဒီစကားလုံးတစ်ခုရေးတယ်ဆိုတာတုတ်တန်356ကိုကျွန်တော်ပြောချင်တာပါတုတ်တန်356မှာဘာပြောလဲဟုတ်တယ်ကိုညင်ကိုအမှုကိုကြီးတော့ဟုတ်တယ်ကိုကြောင့်မပြူနဲ့သွားလိရနဲ့ထောက်ရဖျားကိုမျက်မှောက်ပြုတော့ခုသွားဘာလုပ်နေလဲကိုညာကိုဒီစကားလုံးကသူ့ရဲ့ဉာဏ်နဲ့ကနေဘာဖြစ်လဲဒီအချိန်မှာအပေါ်ကနှုတ်ကပတ်တော်ကိုသူရက်ရမှာဗျဘုရားဂတိတော်ကိုရက်ရမှာဘုရားဂတိတော်ကိုမရက်ဘဲနဲ့သူ့စီကထွက်လာတဲ့ထင်မြင်ချက်တွေယူဆချက်တွေသုံးသပ်ချက်တွေနဲ့သူ့သားယာကုပ်ကိုဘာလုပ်လိုက်လဲဒါကြောင့်မိဘကသားသမီးကိုလွှမ်းမိုးတယ်လို့ပြောတဲ့အခါမှာနှုတ်ကပတ်တော်နဲ့လွှမ်းမိုးတာလည်းကောင်းတယ်ဗျကိုယ့်ရဲ့ဉာဏ်နဲ့ဒီနဲ့သားသမီးကိုလွှမ်းမိုးတာတော့အန်ဒီရဲ့ပါဖြစ်တယ်ဟုတ်တယ်နောက်ရက်တွေမှာကျွန်တော်အချိန်ရရင်ပြောမှာပါယာကုပ်အကြောင်းကျွန်တော်ပြောရင်းနဲ့ကျွန်တော်တို့ကဖရားရဲ့ယူပါယုံထဲမှာကျွန်တော်တို့ကအသက်မရှင်ဘဲနဲ့တစုံတယောက်ရဲ့ယူပါယုံထဲမှာမလုပ်ရမယ်ဟုတ်တယ်ကြောင့်ကျွန်တော်ယာကုပ်အကြောင်းပြောနေပြောမှာပါယာကုပ်ကသူများတွေရဲ့အိမ်မက်ထဲမှာပဲသူကလိုက်အသက်ရှင်နေတာဒါကြောင့်ဖရားသခင်သူ့အတွက်မက်ထားတဲ့အိမ်မက်ထဲမှာသူကမလုပ်ရမှာလေတခါကျွန်တော်ကအဲ့လိုဖြစ်နေတာဟိုလူရဲ့အိမ်မက်ထဲမှာတရုပ်ဆောင်လိုက်ဒီလူရဲ့အိမ်မက်နောက်ဆုံးလူသက်တနာကုန်တော့မယ်ဗျာဖရားသခင်ကိုယ့်အတွက်မက်ထားပြီးတဲ့ကိုယ်ပိုင်အိမ်မက်ထဲမှာကျွန်တော်တို့ကလူမဖြစ်ဘူးယာကုပ်ဆိုနော်ဟိုလူရဲ့အိမ်မက်ထဲရောက်လိုက်ဒီလူရဲ့အိမ်မက်ထဲရောက်လိုက်သူက reality ထဲမှာမရှိဘူးဗျကျွန်တော်လည်းမလုပ်ဘူးလို့လေတော့မိဘတွေကဘာလုပ်ဖို့ကောင်းလဲဆိုရင်သားသမီးအတွက်ဘုရားသခင်မှတ်ထားပေးပြီးသားအိမ်မက်ကိုသားသမီးသိအောင်ကူညီဖို့ပဲကောင်းတာသားသမီးပေါ်မှာဆရာဝန်ဖြစ်ရမယ်အင်ဂျင်နီယာဖြစ်မယ်ဟိုဟာဖြစ်ရမယ်ဒီဟာဖြစ်ရမယ်ဆိုရင်ကိုယ့်ရဲ့ကိုယ်ပိုင်ခါခါကျရင်ကျွန်တော်လည်းမကောင်းဘူးနော်ကျွန်တော်လည်းတခါကျရင်အမမနစ်ကကျွန်တော်ကိုလံဘီယာရောက်တဲ့ခါမှာ10တန်းအောင်စင်းထွက်တာကျွန်တော်သမီးကကျွန်တော်ဖြစ်စီခြင်းလို့မဖြစ်တဲ့အခါမှာကျွန်တော်ကျေးဇူးတော်မချီးမွမ်းနိုင်ဘူးကျွန်တော်အမှန်တမ်းပြောမယ်ဆိုရင်အဲ့ခါမှာကျွန်တော်သားလေးကျွန်တော်ပြန်ပြောတယ်ဗျတခါကျွန်တော်တို့တုန်းကမဖြစ်လိုက်တဲ့ဟာတွေကိုကလေးတွေပေါ်မှာမလုပ်စေချင်တယ်ဖြစ်စေချင်ကလေးတွေကိုတော့ဘာဖြစ်လဲအော်ဒီထွက်ရမယ်ဟိုဟာထွက်ရမယ်ကိုတော့ကတော့ဘာလဲတန်တန်ရှင်းရှင်းအောင်လားကိုတော့ကတော့အမတ်လေးတွေနည်းနည်းလေးနဲ့ကတ်အောင်ကိုကလေးကတော့လောဘအဲ့ဒါတခါကလေးတွေမစားပါဘူးနော်ကလေးတွေခင်ဗျာ
အခုဆိုရန်ကုန်ကကလေးဆိုမိဘအိမ်မက်ထဲမှာရုံးကန်ရတယ်လေတရုတ်ကျောင်းသွားတက်ရတာနဲ့ဂျပန်စပီကင်တက်ရတာနဲ့တော့ကလေးကအိတ်တဲ့အချိန်ပဲဗျာပင်ပန်းနေပြီအဲ့ဒါမိဘတွေကကလေးတွေအတွက်အတကုံအိမ်မက်မက်ပြီးကလေးတွေကိုအိမ်မက်ထဲမှာမောင်းနေတာကြောက်ချကောင်းတယ်နော်ကလေးတွေကဖျောင်းတိုင်လေးကအတိုင်ရှည်တဲ့အခါမှာမိဘတွေအကင်းလောင်ကျွမ်းခိုင်းတဲ့အတိုင်မလုပ်လေနောက်ပိုင်းကကလေးတွေကတရောလည်းမတောက်တစ်ခေါက်ထိုးတက် piano လည်းမတောက်တစ်ခေါက်ဘာတက်လို့ဘာမှမတက်ဘူးဗျမိဘအရန်သူများရှိမှာဘာကြွားချင်တယ်အိမ်မှာဧည့်သည်လာတရားထုတ်ပြတက်လာငါသားတရားတရားလည်းနှစ်ပေါ်ကနေမတက်တော့ဘူးဗျသူကပါရမီမမပါလားအတင်းတင်လို့ဘာလုပ်လဲစံတရားဆိုလဲတပုံနှစ်ပုတ်ဘယ်နေရာမှာမှကျွမ်းကျင်သူအချင်းမရောက်ဘူးမိဘအတင်းသူတို့အိမ်မက်ထဲမှာကလေးဘာလုပ်လဲသားသမီးကိုလည်းအဲ့လိုရှောက်ရှောက်မလုပ်နဲ့နော်ဒါကကျွန်တော်တို့ကဘာလုပ်လဲကိုသားသမီးကိုကိုယ့်ရဲ့ပုံစံခွက်ထဲမှာဘာလုပ်လဲအေးကြီးတာသားသမီးပေါ်မှာဘုရားသခင်ကဘာဖြစ်စေခြင်းလဲကျွန်တော်တို့ကသားသမီးကအသက်ငယ်သေးတဲ့အတွက်ကြောင့်သူတို့ပေါ်မှာဘုရားသခင်ဖြစ်စေခြင်းတဲ့အရာကိုသူတို့သိလို့ရအောင်ကျွန်တော်တို့ကဘုရားနဲ့သူတို့မိတ်ဆက်ပေးရမှာသိသွားရင်သူတို့နဲ့ဘုရားနဲ့အတူတူဘာလုပ်လို့ရပြီဝိညာဉ်ပိုင်းဆိုင်မှာတဆင့်ခံဝင်ရေးရမှာမကောင်းဘူးဗျတဆင့်ခံတော့တည်နော်ဟိုကြားစာမှာဆိုရင်ဣသေလရှင်ပြန်ယုဒရှင်ပြန်ယောရှိကဘာတွေ့ရလဲသူအတော်ရဲ့ယောက်ျားဦးလေးရှိတဲ့အခါမှာဘုရားလူတော်တိုင်းအသက်ရှင်တယ်ဦးလေးလက်သေးတာနဲ့အောက်ပြအသက်ရှင်တယ်ပြောချင်တာသူဒီဦးလေးကနေတဆင့်ပဲဘုရားအတန်ကိုဘာဖြစ်လဲဒါကျွန်တော်တို့ကကိုသားသမီးတွေဘုရားရဲ့အတန်ကိုဓာတ်ရိုက်နားထောင်တတ်တဲ့ဝိညာဉ်ပိုင်းဆိုင်ရာအဆင့်တန်းရှိတော့သူတို့ကိုကျွန်တော်တို့ကမြင့်တင်ရမှာဗျကိုပြောသလောက်ပဲကြားတယ်ဆိုရင်အဲ့ဒါအန္တရာယ်ရှိတယ်အသိသင်သားလည်းဒီတိုင်းပဲအသိလူသင်သားလည်းသင်အုပ်ဆရာကနှုတ်ကပတ်တော်ဝေငှမှာဘုရားအတန်ကိုကြားတတ်တဲ့လူတွေပုတ်ပဲနဲ့ကိုယ်တိုင်ကိုကြဘုရားနဲ့ဓာတ်ရိုက်ဆက်သွယ်နိုင်တဲ့အဆင့်အဲ့အဆင့်ဆိုတော့ဘာမှပူစရာမလိုတော့ဘူးရှင်ပေါလုကအေဖက်အသင်းတော်မှာ3နှစ်လောက်အခုတော့ဆောင်ပြီးဆွန့်ခွာတဲ့အခါမှာအေဖက်အသင်းသူသင်သားတွေသူမပူဘူးဆိုတာအေဖက်အသင်းသားတွေကိုဘုရားနဲ့သူဘာလုပ်ထားလဲကောင်းကောင်းမိတ်ဆက်ထားတာအဲ့ဒီဆက်သွယ်ရေးလမ်းကြောင်းကိုမလုပ်ပေးလို့ကတော့ကျွန်တော်ထင်တယ်ကျွန်တော်ဒီလိုရိုးရိုးပဲနှုတ်ကပတ်တော်ပြောလို့ကတော့ဘာဖြစ်နိုင်လဲကိုပျောက်တာနဲ့ဟိုပါမြန်မာစကားဆိုကြောင်မရှိရဲသွားမှာပဲဆိုတော့ဒီမှာလည်းကျွန်တော်ပြောချင်တာသူ့သားကိုသူကဖခင်အိမ်မက်ထဲမှာဒါဖခင်ရဲ့အိမ်မက်လေယာကုပ်ပြဖခင်မက်ထားတဲ့အိမ်မက်ဒါကရဘက်ခါသူ့သားပြမက်တဲ့အိမ်မက်တခါကျရင်သားသမီးတွေလည်းမစားတာဘူးနော်ဖခင်မက်ထားတဲ့အိမ်မက်နဲ့ကိုမက်တဲ့အိမ်မက်ထဲမှာသားသမီးတွေကမလုပ်လဲဟာစရကောင်ဖြစ်တယ်မရုံးကန်ရတာအဲ့ဒါအရင်ပြင်ပန်းနေကြအဲ့နောက်ပိုင်းသိသွားတဲ့အခါမှာကျွန်တော်အခုဆိုရင်ကလေးတွေကိုကျွန်တော် by force စိတ်ဝင်စားတော့ဟိုကျွန်တော်တော်ပါတယ်ကိုရန်ကျောင်းသားဒါပေမဲ့ကျွန်တော်ဝန်နေမဖြစ်တော့10တန်းမှာဘာဖြစ်ရမယ်ဆိုတာထဲသူ့ပုံမှန်လေးပဲသူကလည်းသူတော့သူကဝန်နေဖြစ်တယ်နော်ပုံမှန်လေးဟိုအခုဆိုရင်သူတို့ကျူရှင်မှာဘာရှိလဲဆိုရင်အမှတ်ကောင်းတဲ့လူတွေမှာ10တန်းကျူရှင်ဆက် join လို့ရတယ်9တန်းမှာအမှတ်ဘာသာပေါင်းပြီးတော့မှဘယ်လောက်ရတဲ့လူဆိုရင်အခုဆိုကျွန်တော်သားကျေးဇူးတော်ပဲနောက်နှစ်အတွက်ကျူရှင်အပ်လို့ရပြီအပ်လို့ရဆိုတာကိုဘယ်လိုခေါ်မလဲတချို့ကတော့ပြန်လျှောက်ရမှာကျွန်တော်ကလျှောက်ဆရာမလို့ပဲနဲ့ကျောင်းကောက်ကိုဖောင်လာပေးတယ်မင်းရဲ့အပတ်ကမှီတဲ့အတွက်ကြောင့်မင်းက10တန်းကိုငါတို့ကျူရှင်ရမင်းကိုတက်ခွင့်ပေးလိုက်ပြီအခုကျွန်တော်မိမနေ့ကလာသွားအပ်လိုက်ပြီတချို့ကျောင်းသားဆိုအခုထိမရသေးဘူးအမှတ်မပြေလို့သူကစာမွေးဖြေ6ဘာသာပေါင်းတဲ့အဖက်က average ပြီးတော့ကျွန်တော်ကကျွန်တော်တို့ခန်းထဲမှာဆို10ယောက်ထဲမှာပါတယ်နဲ့တူတယ်ဆိုတော့ကျွန်တော်ကသူ့အမတော့သူ့လောဘမကြီးတော့ဘူးသူတော့ဘုရားခင်ပို့ဆောင်တော့ဟိုအရှမ်းကြီးကိုထိန်းချုပ်မောင်းတင်လုံးနေတယ်ဘာဖြစ်လဲသူအစ်ဟိုမင်းဆရာဝန်ဖြစ်အောင်အင်ဂျင်နီယာဖြစ်အောင်လည်းမဟုတ်ဘူးဒီဘယ်နှလုံးသားမယ်လည်းမဟုတ်ဘူးအရေးကြီးတာကဖယားကိုသိမယ်သူတို့မှာကိုယ်ပိုင်အရေးချင်းရှိမယ်ဆိုတော့ကိုချလောက်ဘူးဘာဖြစ်လဲတခါကျွန်တော်ကဟိုဘယ်လိုခေါ်မလဲကျွန်တော်တို့ကလေးမြင်တယ်နော်မိဘလုပ်တဲ့သူကအတင်းမောင်းနေတော့ဆက်ရုပ်လို့တချို့ဆို10တန်းအထိမိဘစိတ်တိုင်းကြနေပြီတဲ့10တန်းအောင်တယ်ဘာသာဆောင်ကိုလူပါတယ်ဆရာဝန်မလုပ်ဘူးပြရိုးလူပဲလုပ်တယ်မိဘတော့ရင်ကွင်းမယ်နော်ဘာလို့လဲအမေတို့လိုချင်တာဒါပဲမဟုတ်ဘူးလားအမေတို့လိုချင်တာကြီးကိုရအောင်ပြီးရင်လူဘဝမှာအနှစ်သာရရှိဘာလို့တော့မလဲအရင်ပြင်ပန်းလို့လေချို့လူတွေကအဲ့ဒီ PR မခံနိုင်ဘူးတယောက်ဆိုရှိတယ်ပါလေသူဘယ်မှာလဲအမှတ်နေသွားတာသူမိဘသူခွင့်မလွတ်တာသူတော်တော်ခံစားရတော့လားနောက်သူနောက်ပိုင်းမှာပြန်ပြောဆိုရင်အခုသူရနေတဲ့ဝင်ငွေက10တန်းမှာ6ဘာသာကုန်လူထွက်တဲ့လူတွေဝင်ငွေထည့်တာမလုပ်လဲပိုကောင်းတယ်ဒါကြောင့်မိဘတွေကလည်းကျွန်တော်ထင်တယ်ဟိုဒါလောကသားကတော့ကိုယူပါယုံနဲ့သားသမီးကိုမောင်းတင်တာယုံကြည်သူကတော့ခရီးကိုသားသမီးကိုမထားတဲ့ယူပါယုံနဲ့သားသမီးကိုတိဆိုင်ပေးပြီးတော့မှသွားလာစေဖို့ဒီမှာလို့ဆိုရင်ဒီစကားနဲ့ယာကုပ်ကိုသူလွှမ်းမိုးရမယ်အစားသ
သူ့စကားနဲ့ဖျားစကားနဲ့တာသမီကိုတွားမိုးရမယ်အစားကိုပိုင်စကားနဲ့တာသမီကိုမလုပ်နဲ့ဒါကြောင့်ကျွန်တော်တို့တာသမီတွေပေါ်မှာပြောတဲ့စကားတွေကဖျားပြောခိုင်းတဲ့စကားတွေမဟုတ်ဘဲနဲ့ကျွန်တော်တို့ရဲ့အသွေးသားအလူဆန္ဒကထွက်လာတဲ့စကားတွေဆိုရင်ထိရောက်မှုရှိချင်မှရှိမယ်ထိရောက်မှုရှိရင်လည်းအဲ့ထိရောက်မှုရဲ့လမ်းဆုံးဟာဝမ်းနည်းစရာတွေမှာဖြစ်တယ်အဆုံးသတ်မှာဖြစ်တယ်အဲကြောင့်ကျွန်တော်တို့ကသားသမီးတွေကိုတစ်ခုခုပြောတော့မယ်ဆိုရင်ငါအခုသူ့ကိုပြောမယ့်စကားနှုတ်ကပတ်တော်နဲ့ညီဟောသူတို့အိမ်တော်ကြီးနဲ့ပတ်သက်လို့ကျွန်တော်ပြောမယ်ဗျာဒါလည်းဗာနဲ့ညီဖို့လို့လဲဟုတ်တယ်နှုတ်ကပတ်တော်နဲ့ညီဖို့တချို့မိဘတွေရှိရင်နော်မောင်ကန်ခရိယန်ဖြစ်ရတာနဲ့ဟဲ့အတင်းတော်ကခရိယန်ကောင်လေးနဲ့ရည်စားမထားနဲ့နော်ဒီကောင်ဆင်းရဲတယ်အပြင်လူနဲ့ကြဘာလို့လဲမယုံကြည်သူနဲ့ခါဘာလို့တက်လဲမိဘတွေကိုလည်းအဲ့လိုဖြစ်တယ်နော်ဒါကြတော့သူတို့ရဲ့အိမ်တော်ကြီးမှာလည်းကျွန်တော်တို့ကမှဗျာအတင်းတော်ထဲမှာယုံကြည်သူဖြစ်မယ်ဘုရားကိုချစ်မယ်ဒါပေမဲ့ခုနကပဲယုံကြည်သူဖြစ်ပြီးတော့မှတခြားလုံးစိတ်လေးတောက်ကွန်းစားတယ်နော်အရက်တောက်တဲ့ကောင်မျိုးတော့ဘယ်သူကကိုသားသမီးနဲ့ဘောင်းငန်းဖြစ်တဲ့သဘောတူမှာလဲဒါတော့ကိုသားသမီးခုနကကျွန်တော်ပြောသလိုလေဘုရားကိုလည်းချစ်တယ်ဘယ်လိုခေါ်မလဲမူရသေးစားတောက်စားတာလည်းမရှိဘူးလက်ကြောလည်းတင်းတယ်ဆိုရင်တော့ကျွန်တော်ထင်တယ်လူမျိုးမတူပါမတူတာလည်းဒါတော့ကျွန်တော်ညင်းပယ်စရာအကြောင်းကျွန်တော်လည်းပြီးခင်မခင်နေရာမှာရောက်လာတဲ့အခါမှာသိမှာပဲတချို့ကြတော့မဟုတ်ဘူးဗျာဘာပဲကြည့်လဲပတ်စံမျက်နှာတစ်ခုပဲဝင်ကြီးကစိတ်ဝင်စားဘူးဆိုတော့ဘယ်လိုကြည့်လဲကာလက်ဆိုရင်ကိုယ်တိုင်တတ်သိရှိတယ်သူ့သမီးနဲ့ယူမဲ့ယောက်ျားကိုသူ့လိုတတ်သိရှိတဲ့ကောင်တွေမှာမလုပ်ချင်ဘူးဟုတ်တယ်ဘာပြောလဲကိရတော့ဖာမျိုးကိုတိမ့်တဲ့သူငါသမီးနဲ့ပေးစားမယ်ဆိုပြီးတော့မှသူ့တူကအဲ့လိုတိုက်ပြီးတော့သူ့သမီးနဲ့ပတ်ပြလိုက်လက်ဆက်တာကြောက်ချင်ပါလေသူဒီတတ်သိရှိတယ်သူ့မိသားစုတွေမှာလည်းတတ်သိရှိတဲ့လူတွေပဲမလုပ်စေချင်တယ်ဒါကျွန်တော်တို့တမာတရားသိတယ်ဘုရားကိုချစ်တယ်ဆိုရင်လည်းကျွန်တော်တို့အတိုင်းဝိုင်းထဲမှာတမာတရားသိပြီးဘုရားကိုချစ်တဲ့လူတွေကိုပဲကျွန်တော်က member အနေနဲ့မလုပ်သင့်ဘူးအရင်ဆုံးယူခိုင်းလိုက်မယ်နောက်မှပြောင်းလဲအောင်လုပ်မယ်ဆိုတော့အန်ဒီရဲ့စွန့်စားရဘာဖြစ်လဲဟုတ်တယ်စွန့်စားရရောက်လုံးတယ်ကျွန်တော်ဒီမှာပြောချင်တာရဘက်ခါဒီကိုညံကိုအမိပြုတဲ့မိခင်တယောက်ဖြစ်တယ်ကဲအေးတော့ကြည်ရတတိယအေးတော့ကိုတော့ကျွန်တော်ဘယ်လိုကောင်းစဉ်လေးပေးထားလဲဆိုရင်ဖယားတရားကိုမယူမသိပြုတော်သူကဘာဦး25-32ကြည်ရဟုတ်ပြီဘာပြောလဲသားဦးအရာအားဖြင့်သားဦးအရာအားဖြင့်အဘယ်အကျိုးရှိလိမ့်မည်နီတကယ်တော့သားဦးအရာမှာတမန်ကျမ်းစာမှာကြည့်တဲ့အခါမှာတကယ်ကိုလေးနဲ့တဲ့အရာတစ်ခုဖြစ်ပါသားဦးဟာဘယင်ဖြစ်ခွင့်နဲ့ဆက်ဆိုင်တယ်အဲ့ဒီခေတ်နဲ့ဆိုသားဦးဟာဂျီဘရဟိဖြစ်ခွင့်နဲ့သက်ဆိုင်တယ်သားဦးဟာညီကိုတွေထဲမှာအမွေရမယ်ဆိုရင်သူကညီကြီးဆိုလဲအကျဉ်းဝန်းဆုံးမှာဖြစ်တယ်ရဆိုတော့တကယ်တော့သားဦးအရာကတကယ်ကြီးမားတဲ့ကောင်းကြီးဒါပေမဲ့အမဲပြပြပြန်လာတဲ့ခါမှာဗိုက်စားတဲ့ခါမှာယာကုပ်ကလည်းကျွန်တော်ပြောတယ်လေတဲနိုင်နေတော့သူအမေကိုကူဖော်လာဖို့ဆိုတော့ဘာလုပ်ရလဲသမီးဟင်းနေဒါကြောင့်ဓမ္မပညာရှင်တချို့ကပြောလို့ဆိုရင်ယာကုပ်ဒီတဲ့အမေနဲ့အနေများတဲ့အတွက်ကြောင့်အိမ်အောင်ကြတာတော့မှမိန်းမတွေကသူ့ကိုဘာဖြစ်လဲလွှမ်းမိုးတယ်ဒါကြောင့်တာသီပြုစုပြောထောင်တဲ့ပညာရှင်တွေပြောပါတယ်ကလေးတစ်ယောက်ဟာမွေးတဲ့အချိန်ကနေ10နှစ်အထိမအိမ်နဲ့ရင်အုပ်မကွာနေဘူးလို့လေသမီးဖြစ်ဖြစ်သားဖြစ်ဖြစ်တော့ဒါပေမဲ့သားဆိုရင်တော့တဲ့10နှစ်ကျော်ပြီးရင်အဖေနဲ့ရင်အုပ်မကွာကျွန်တော်မိတ်ဆွေတယောက်ဆိုရင်နိုင်ငံခြားမှာအလုပ်သွားလို့လည်းပတ်စံရမ်းရတယ်သူ့သားလေးကဆိုးလာတယ်3နှစ်4နှစ်ပဲဗျာအတော်တွေကိုလည်းထိုင်ကုန်နဲ့ပြန်ပေါက်သူစီးလေးတွေကပါတော့တယ်ငါမယောက်ျားငါသားကကြီးလာပြီပတ်စံရတာမရတဲ့ကိစ္စမရှိဘူးနင်ပြန်လာခဲ့တော့နင်ရှိမှဖြစ်မယ်ငါတို့
အိမ်မှာမိမတွေပဲရှိတာဟုတ်အဲ့ယောက်ျားလေးကအဲ့တယောက်ပဲငါတို့ကြီးပဲတော့တားဖို့ပါဖြစ်လဲသူ့အဖေပြန်ရောက်လာတယ်သူ့ဖေကလည်းတကယ်နော်ဟိုလောကမကြည့်ပြောရမှာပေါ့အခုဆိုကိုယ်ပိုင်လုပ်ငန်းလေးတွေပဲလုပ်တယ်အခုသူသားရမ်းနေပါလေဗျအဖေမရိုက်ဘူးတော့သူ့အဖေရှိတာနဲ့ကိုအိမ်မှာဝိတ်ရှိတယ်ဗျဟောကြတော့ဘာမှမလုပ်ဘူးလက်ဖြားလည်းမတူဘူးဒါမဲ့သူ့အမေကိုသူခံပြောချင်တာတော့မှအဖေအဲ့ကျမ်းမှာထိုင်နေဆိုသူအဖေကိုမြင်တာနဲ့ပါဖြစ်လဲသူ့မှာအဟန့်ရှိတယ်ဗျအဲ့ဒါဖျားပြီးတဲ့တကူပဲတော့ပြောမယ်ဆိုရင်တော့ဆိုတော့တခါကျရင်မိသားစုပိုင်းအဟန့်လေးတွေလိုတယ်ဗျအဲ့ကြောင့်အဖေနဲ့ကြီးပြခွင့်မရတဲ့သားတွေဆိုးတာလည်းမပြောနဲ့တချို့ကအတော်တွေနဲ့ပဲကြီးတယ်ဗျအတော်အပြူကြီးတွေနဲ့အဲ့ကောင်တွေကတော့ဟိုတကယ်ကိုလူမိုက်လေးတွေနော်အတော်တွေကမလုပ်ဖြစ်လဲအခုလူမိုက်ဖြစ်ဖြစ်မဖြစ်6ဖြစ်ဖြစ်တချို့အတော်တွေကလည်းမလုပ်တယ်ငယ်ငယ်လေးကတနခါလင်းသပင်းကိုချစ်စံပြီးလေးကြည့်ဝါ6သွားတယ်အတော်တွေကလည်းခါကျအဲ့လိုလုပ်တာရှိရနော်ကျွန်တော်တယောက်တွေ့ဘူးတဲ့ရန်ကုန်မှာအတော်တွေကငယ်ငယ်လေးကမင်းကလေးကာဝင်လေးတွေဝစ်ပေးဟိုသူတို့ကလည်းအရန်ကလေးကိုချစ်တော့လေကလေးကိုမင်းကလေးနာမည်လေးရှောက်ပေးမိချောက်ခေါ်တော့ကလေးက6သွားတယ်ဗျဘယ်လိုလုံးဟိုဒီရက်စီသွားဖြည့်တာတော့မှ10တန်းအောင်လို့သူ့အဖေကစစ်သားဖြစ်စေချင်တော့ဒီရက်စီသွားဖြည့်ခိုင်းတယ်သွားဖြည့်တော့ဒီလိုလေးထိုင်တော့ပြုတ်သွားတယ်လေဆိုတော့ဒီကစစ်စေးဘူးမနော်စောင်းလေးကဒီလိုလေးလုံးတော့ထိုင်တော့ဟာစစ်စေးအရာရှိကအရာစိတ်ပြတ်တော့ဖြုတ်လိုက်တာသူကလေ့ကျင့်ခန်းလေးပါတော့နိုင်တယ်ဗျသူကလည်းတိုက်တွေပါလေသူကလေ့ကျင့်ထားတယ်သူလည်းသူကအဲ့ဒီကိုကာရနဲ့တော့ဆံမအောင်ပြီးတော့လူတွေ့စစ်စေးခါမှာပြုတ်တာလူကိုတွေ့တာတဲ့ဟိုစိတ်ကြကြပါတော့ဟိုကပြုတ်မရွေးတော့ဘာလို့အတော်တွေနဲ့အနေညာလို့အတော်တွေကဘာလို့ထားလဲအားကြောင့်အတော်တွေကလေးကိုနှခမ်းယောက်ျားလေးဖြစ်တဲ့ဟာကိုနှခမ်းလေးဆိုးပေးတာတော့ဘာလို့ပြောရမှာတော့တချို့ကအမီလက်သေးဆိုးရင်လည်းသားလေးက like ဆိုးခိုင်းနေဆိုးပေးပါအဲ့ဒါငယ်ငယ်လေးကပြောရမှာနင်းဆိုးလို့မရဘူးတချို့ကနှခမ်းလေးဆိုးပေးလိုက်မိတ်ကလေးဆိုးပေးလိုက်ဒီမျက်ခုံးလေးတွေလုပ်ပေးလိုက်ကျွန်တော်သားအငယ်ကိုလည်းသူများလေးကိုကျွန်တော်အဲ့ဒါနည်းနည်းပြောတယ်ဒါကြီးသူ့အမတွေလည်းပြင်ပေးချင်တာဟုတ်အဲ့ဒါမလုံးနဲ့ဒါကြောင့်လေဘယ်လိုဖြစ်မလဲအဲ့ဒီအမျိုးပြုစုပေးတာကြာလာရင်မဖြစ်လဲမကောင်းဘူးအခုလေသူကအမေနဲ့အဲ့ဒီသားဦးကောင်းကြီးကိုလိန်ယူတဲ့အခါမှာကျွန်တော်သူ့အသက်ကိုပြန်တွက်တာပေါ့ဟုတ်အနောက်ကနေဗါလဲခါနန်ပြည်ကနေအေဂုတ်တိုင်းပြည်ရောက်လာတဲ့အခါမှာယာကုပ်ရဲ့အသက်က130လို့ပြောတာအဲ့130နဲ့ယာကုပ်အသက်နဲ့ယောသန်အသက်ရဲ့ကွာဟချက်ကိုပြန်တွက်လိုက်တဲ့အခါမှာဒီအချိန်မှာသူ့အသက်က89ရှိနေပြီနော်89နှစ်အဲ့မိမမရသေးဘူးနော်သားဦးကောင်းကြီးကိုလိန်ယူတဲ့အချိန်မှာ89နှစ်အရွယ်တော့မှမမဆန်းနဲ့ဖြစ်နေတယ်မိမိသားအမေဝဲပါဖြစ်လေဟုတ်တယ်အားကြောင့်သူကမိမယူတဲ့အခါမှာလေမိမတွေမှမိုးတာပါဖြစ်လေထုံးစံကသူတို့အရှိလည်းပိုင်းဒေသမှာသူမွေးလာတဲ့ကလေးတွေကိုအဖေပဲနာမည်ပေးရတာမိမတွေကဘယ်နာမည်ဘာလို့လဲနောက်ဆုံးတစ်ယောက်တောင်မှမကောင်းနိုင်ဘူးတော့ဘင်ဂျမင်လေကိုဝင်အရင်မာကြီးနဲ့တားဖွားတဲ့အချိန်မှာတည်တော့မယ်လေကလေးလေးကမွေးတာတော့တိလိုက်တယ်ဗျာအဲ့မှာဘာလဲသူ့အမေရာခေလာကအငယ်ဆုံးသားလေးကိုဘီနိုနီလို့နာမည်ပေးတယ်ဘီနိုနီဆိုတဲ့အဓိပ္ပာယ်က son of my sorrow ငါရဲ့ဝမ်းနည်းခြင်းနဲ့ရှင်ပြီးမွေးရတဲ့သားလေးပေါ့မောင်သက်ထွက်လို့ပြောပါပေါ့နော်မိမိလည်းလည်းပါဖြစ်လေအသက်ထွက်အဲ့ဒါဘင်ဂျမင်လို့ပြန်ဖဲ့တာဒါတော့မိမသိသွားလို့ပဲခွင့်ရနာမည်တောင်းလို့ရတာနော်အားကြောင့်လေမိမယူပြီးရင်တဲ့တခြားမပြောနဲ့ TV channel တော့တောင်းလို့မရဘူးတဲ့ကိုကကြည့်ချင်တာမန်ယူပွဲသူကကြည့်ချင်တာကိုရီးယားကဒါပေမဲ့ဘာလို့လဲအရှုံးပေးရတယ်ဗျတက်လုံးဘောလုံးပွဲကြည့်လာတဲ့ယောက်ျားကမိမရောက်ရတဲ့အခါမှာ TV channel တော့တောင်းလို့မရတော့ဘူးဘောလုံးပွဲက3မိမကကြည့်ချင်တာ7ဆို7ပဲဖြစ်တာအားကြောင့်အိမ်တော်ပြီးမှလူတွေသတိထားတော့အားကြောင့်ယာကုပ်လည်းကိုချင်းစားတယ်နာမည်မပြောနဲ့ဗျာဘာဖြစ်လဲတော့သူဟင်းလဲမိမကြိုက်တဲ့ဟင်းပဲပါလို့လေမိမပိန်ဦးကြိုက်ကိုလည်းပိန်ဦးဖြစ်နေတာယောက်ျားတွေကခါကျတနာဖို့တော့ကောင်းတယ်နော်အားကြောင့်ကျွန်တော်ထင်တယ်လွယ်တော့မလွယ်ဘူးတချို့ကအမေကလေးကဟုတ်ကဲ့အမေဆိုတဲ့လူကနောက်မိမရရင်ဟုတ်ကဲ့မိမပဲတော့အားကြောင့်မိခင်လွှမ်းမိုးတာခံရတဲ့သားတွေကမိမလွှမ်းမိုးတာခံဖို့အလားလားအရန်ကောင်းတယ်ဆိုတော့ပြောချင်တာကဒီမှာအေးတော့ကဘာဖြစ်လဲယာကုပ်ကဟင်းနေထမင်းနေချက်တဲ့ခါမှာအေးတော့ကလာတောင်းစားတဲ့ခါမှာယာကုပ်ကလည်းတစ်ချိန်လုံးပါပဲဆောင်းနေတာလေတာဦးကောင်းကြီးကိုအခုစီကငါဘယ်လိုယူရင်တကယ်တော့ကျန်းစာမှာတော့တာဦးကောင်းကြီးကိုသူလိန်ပြီးယူလို့ရပြီပဲတကယ်သူကောင်းကြီးမရခဲ့ဘူးတော့သူ့မြင်ကွင်းမှာတော့အဖေကယာကုပ်ကိုကောင်းကြီးပေးတယ်တကယ်ယာကုပ်ကိုဘုရားသခင်ကောင်းကြီးပေးတာကဘာလို့32မှာ
တကယ်ကောင်းကြီးအစ်စ်ကိုရာကုတ်ရတာကဘာလို့31ဒီနှစ်20လုံးလုံးကစိတ်ဆင်းရဲခြင်းနဲ့ပဲဘာဖြစ်လဲဟုတ်တယ်မရဘူးကျမ်းစာမှာပြောတယ်ဘုရားကောင်းကြီးဟာဝမ်းနည်းခြင်းနဲ့ဘာဖြစ်လဲမရောဘူးလို့ဒါပေမဲ့ဝမ်းနည်းနေရတာဘာလို့အလိစဆုံးပြောမယ်ဆိုရင်တိတ်ချစ်ပါတယ်ဆိုတဲ့အမေကိုအသက်ရှင်နဲ့ပြန်တွေ့ခွင့်အမေကနောက်ပိုင်းပြောပြီလေမင်းကမင်းကိုတတ်တော့မယ်တော်တဲ့အေးတော့လေဣဇက်ကိုချစ်လွန်အားကြီးလို့ယာကုပ်ကိုမတတ်တာဘာလို့ယာကုပ်ကိုတတ်လိုက်ရင်အဖေစိတ်မကောင်းအားကြောင့်သူကအဖေသိမဲ့လေးကိုစောင့်နေတာနော်ဘုရားသခင်ကလည်းဣဇက်ရဲ့အသက်ကိုယာကုပ်20လောက်ပြန်လာတဲ့အချိန်မှာတော့မဖြစ်နေလေရှင်နေလို့ပဲဣဇက်ကနောက်မှသိတာဟုတ်ဆိုတော့ပြောချင်တာကသူ့မိယာနောက်ဆုံးကပြောတယ်ငါသားပြေးတော့မင်းကိုတတ်တော့မယ်မင်းအဖေသေးတဲ့နေ့ဟာမင်းကိုတတ်တဲ့နေ့မင်းလည်းသိမယ်မင်းကိုတတ်တဲ့ကြောင့်မင်းကိုလည်းသေတယ်ပြန်ပြီတော့မိမတယောက်နေနဲ့စဉ်းစားလေအိမ်မှာမိသားစု4ယောက်ရှိတယ်ဗျာမ1ကြား3ကတရက်ထဲမှာသေပွဲဝင်ရမယ်ကိုအဲ့တော့မင်းထွက်ပြေးအချိန်ကြီးကောင်းမှပြန်လာအဲ့ဒီအရဆိုင်အမေနဲ့ပါဖြစ်တယ်မတွေ့ရပါဘူးကျွန်တော်ပြောချင်တာကယာကုပ်ကတာဥအရာကိုပေးမှပေးရင်ပေးမယ်ပြောတဲ့ခါမှာအေးတော့ပြောတဲ့စကားအရာကြောက်ဆရာကောင်းပါလေတာဥရာအဖြစ်အဖေကျိုးရှိတယ်ဒါတစ်ဖက်ကနေပြောဘုရားကိုဘာလို့လဲစော်ကားတဲ့စကားကြည့်အောင်ကပောင်း25 33ယာကုပ်ကလည်းယနေ့ပင်ကအချင်းစုချင်းကိုပြုတ်ပါဟုဆိုတော့သူဒီချင်းစုတဲ့ပြင်ယာကုပ်အမိမိသားဦးအရာကိုရောင်းနေ对啦တာဥအရာကိုရောင်းတယ်ကပောင်း25 34မိမိသားဦးအရာကိုရောင်းနေထိုအခါယာကုပ်ဒီမုတ်နဲ့ပဲဟင်းကိုဤတော်အားပေးတဲ့ဖြင့်သူဒီစားတော့ပြီးမှထ၍သွားလေထိုသူဤတော်ဒီမိမိနှင့်ဆိုင်သောသားဦးအရာကိုမထီမဲ့မီပြုတ်တည်းလူနေနဲ့ကြည့်မယ်ဆိုရင်တော့ကစားနေတယ်လို့ပဲဗျတယောက်ပေးဟင်းပြီးတယ်တယောက်ကကျွန်တော်တာဥရာဆိုတာအကောင်ထဲထဲမှာမပြတာဝကြီးရက်နေဆိုင်တာကျွန်တော်ကစားနေဘာလုပ်လဲယာကုပ်ကတော့တကယ်ပေးဟင်းထွက်ပေးလိုက်မယ်အေးတော့ကတော့ရော့ငါတာဥရာမင်းယူတော့ဆိုဘာလုပ်လဲချိန်ဆိုပြီးဘာလုပ်လဲပေးလိုက်တယ်ဒါပေမဲ့အဲ့ဒါကိုကျမ်းစာဘယ်လိုဖတ်တတ်နေလဲဘုရားမကြိုက်ဘူးဒါကမိသားစုမှာလုပ်ဖို့ဘုရားခင်စီစဉ်ထားတဲ့အစီအစဉ်လူမှုရင်းနဲ့လဲဆိုင်တယ်လို့ဝิญဉ်ပိုင်းဆိုင်ရတယ်လို့ဘာဖြစ်လဲဒါကြီးကိုဘယ်သူအေးတော့ကလေးကလားဆန်ဆန်တင်းတစ်ခွက်နဲ့ဘာလုပ်လဲတခါကျွန်တော်လည်းဘာဖြစ်တာလဲတာဦးနဲ့တာဦးဆိုတဲ့ဘုရားခင်ကျွန်တော်တို့ပုံမှာဖြစ်စေခြင်းနဲ့ခရစ်တော်လိုက်ရှိတဲ့ကျွန်တော်တို့ရဲ့ဝิญဉ်ပိုင်းဆိုင်ရာအဆင့်တန်းအရာတွေကိုကျွန်တော်တို့ခါခါကြဘာဖြစ်လဲHappy New Year မှာဒီရဒဗလင်းအရက်တစ်ခွက်နဲ့တခါကျရင်ကျွန်တော်တို့ဘုရားခင်ပေးထားတဲ့ဝิญဉ်ပိုင်းဆိုင်ရာအရာတွေကျွန်တော်ဘာလုပ်ပြလိုက်လဲဒါလေးတော့ဘာမှမဖြစ်ပါဘူးဒီတစ်ချိန်လောက်နဲ့တော့တစ်ခါလောက်နဲ့တော့တခါကျကျွန်တော်တို့ကသူဆိုလဲဘာဖြစ်လဲသူ့ရဲ့အသက်ကိုကယ်ချင်တယ်လေဘိုက်စာတဲ့စိတ်ပိုင်းဆိုင်ရာအသက်တော်ကယ်ချင်တဲ့ကောင်မှာဝิญဉ်ပိုင်းဆိုင်ရာအရာကိုဘာလုပ်လိုက်လဲရှုံးဘယ်တော့ကြာမှာလဲဒါလေးကမိနစ်ပိုင်းလောက်ပဲမိနစ်ပိုင်းလောက်ကာမဂုဏ်မချုပ်ကြီးနိုင်တဲ့အခါမှာအဖေရှိမှရောက်လာတဲ့အခါမှာကောင်းကြည့်ပါဖြစ်သွားတယ်ဆုံးရှုံးသွားတယ်အမှကြည့်အောင်ကျွန်တော်တို့တကယ်တော့ယာကုပ်ဒီအဖေစီကနေတာဝုကောင်းကြီးကိုလိမ်လည်ယူလို့ရသွားခြင်းဒီအကိုရဲ့အမားကြောင့်လည်းဘုရားခင်ကအခွင့်တော်နဲ့ခွင့်ပြုပေးတာဖြစ်ပါတယ်ကပောင်း29 34 38မှာကြည့်ရအောင်ကပောင်း29 34 38 34တစ်ချက်38တစ်ချက်အဘဆိုသောစကားကိုဤတော်ကြောင့်အလုံးဤတော်အတန်နှင့်တီးထန်စွာမူကျွေးတဲ့အိုအဖအကျွန်ုပ်ကိုလည်းကောင်းကြီးမပေးပါတော့ကောင်းကြီးပေးပါတော့ကောင်းကြီးပေးပါတော့လို့ဆိုတော့ကျွန်တော်ပဲမှားပါပါလို့အဖကတင်းညီဒီလိမ္မာစွာလာ၍ဒီကောင်းကြီးမိမကိုယူသွားပြီးလို့ဆိုကဲဘာပြောလဲကောင်းကြီးပေးပါတော့ကောင်းကြီးပေးပါအငမ်းမရတော့အငမ်းမရဒီအချိန်မှာကောင်းကြီးမင်္ဂလာကိုအငမ်းမရလိုချင်ပေမဲ့ဟောအတိတ်ကာလတုန်းကတော့ပိန်တစ်ခွက်နဲ့မလုပ်ခဲ့လေဘာပြောခဲ့လဲတောင်းအရာအဖြစ်အဘယ်အကျိုးရှိလိမ့်မည်နီအခုချိန်မှာတော့မဖြစ်နေလဲတခါကကျွန်တော်လည်းမဖြစ်နိုင်နဲ့
အတိတ်ကာလကကျွန်တော်တို့ပြစ်စလက်ခတ်အသက်ရှင်ခဲ့တဲ့အရာတွေအတွက်အခုအချိန်မှာကျွန်တော်တို့နောင်တရကောင်အဲ့ဒီကအဲ့လူမှန်းကစောစောတီးပြည့်မယ်ဆိုရင်အဲ့လူဘာဖြစ်လဲ မနေပါဘူး မလုတ်ခဲ့ပါဘူးဒါပေမဲ့မရတော့ဘူးနော်မရတော့ဘာဆိုရင်အတိတ်ရဲ့ယဉ်ကျေးမြုပ်နှံမှုဟာပြစ္ဆုတ်ပံတဲ့အနာဂတ်မှာပြန်ပေါ်လာမဲ့အသီးပွင့်ဖြစ်တာအတိတ်မှာပုတ်ပြက်ခြင်းအသီးနှံတွေယဉ်ကျေးမြုပ်နှံခဲ့ရင်အနာဂတ်မှာတကယ်အော်နေမဲ့မကောင်းတာတွေလာမှာဆိုတော့အခုသူကကျွန်တော်မြင်တယ်ဒီအချိန်နဲ့ဒီအချိန်မြင်ခွင့်တစ်ခုတခြားစီဒီမှာတော့ပြစ္ဆလက်ခတ်ဘုရားကောင်းကြီးကိုဒီမှာတော့ဘာဖြစ်နေလဲဒါကြောင့်ကျွန်တော်ပြောမယ်နော်ဝိညာဉ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့အရာတွေကိုကျွန်တော်တို့ကတန်ဖို့တချို့လူတွေရှိတယ်ကျွန်တော်ညီကိုတယောက်ပြောမှုတယ်လေနောက်တစ်ခုမှကျွန်တော်သင်္ဥဆရာအနေနဲ့တာဝန်မထမ်းဆောင်ခင်မှာသူကကျွန်တော်ရောက်တဲ့အချိန်မှာသူပြောတယ်သူပြောမှုတယ်တဲ့တချို့လူတွေကိုဘုရားကျောင်းကကိုယ့်ရက်ွက်ထဲမှာရှိတာမင်းတို့တက်တော့မတက်ကြဘူးကျန်တာတင်တယ်နောက်ဆုံးနဲ့သူ့အိမ်မှာကျွန်တော်တို့ကနောက်ပိုင်းဘုရားကျောင်းကယာကြီးအပိတ်ခံရတဲ့ခါမှာသူ့အိမ်မှာဘုရားကျောင်းလုပ်တာသူကပြောတယ်ကိုယ့်အိမ်ပေါ်မှာဘုရားကျောင်းရောက်မှာပဲကိုယ်တိုင်တော့မတက်ဖြစ်တော့ဘူးတဲ့ပြောချင်တာတခါကျရင်ဘုရားအိမ်ထဲမှာဝတ်ပြုကိုးကွယ်နေတယ်ဗျာဒါပေမဲ့သူကအိမ်ကမနိုးလာလည်းဖြစ်နိုင်တယ်တခြားနေရာသွားချင်လို့မိဖို့ကြောင်းလည်းမဖြစ်လဲအဲ့ဒါတွေဘယ်ချိန်မှခံစားနိုင်လဲဆိုရင်အသင်းတော်မရှိတဲ့နေရာမှာရောက်တဲ့အခါမှာနှုတ်ကပတ်တော်ကဖြစ်တယ်ပြန်တန်းတာတချို့လူဆိုရင်နှုတ်ကပတ်တော်ခံယူခွင့်ရှိတဲ့အခါမှာအပြည့်အဝခံယူတဲ့အတွက်ကြောင့်နှုတ်ကပတ်တော်မကြားနိုင်တဲ့အနေအထားမှာရောက်ရင်လေအဲ့ဒီမဆုစာအုပ်ထဲမှာရေးထားတဲ့သုံးသင်ချက်လေးတွေအတန်ဖန်ထားတဲ့ဟာလေးတွေသူတို့အတွက်မဖြစ်နေတယ်ဒီကာလတစ်ခုပေါ့ဗျာအသင်းတော်နဲ့ပြန်လည်းမတွေးဆုံဘူးတစ်နှစ်နှစ်နှစ်သုံးနှစ်အတွင်းမှာသူတို့အတွက်လုံလောက်မှုပါဖြစ်လဲရှိနေတယ်ကျွန်တော်ထင်တယ် YouTube မှာနားထောင်တဲ့တရားဟောချက်တွေချက်တော့မဖြစ်နေလေအတိတ်ကာလအတန်သွင်းထားတဲ့ဟာလေးတွေနားထောင်ထားတဲ့ဟာလေးတွေဘာဖြစ်လဲဆိုတော့ကျွန်တော်ဒီနေ့ပြောချင်တာဖယားတရားနဲ့ပတ်သက်တဲ့အရာကိုမယုံမသိမဖြစ်ပါနဲ့ဖယားတရားနဲ့ပတ်သက်တဲ့လို့ပြောတဲ့အခါမှာဝိညာဉ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ဟာတွေမလက်ထပ်ထင်များခြင်းလည်းပါလိမ့်မယ်ဟိုမှာဗျာမင်္ဂလာဆောင်နှင်းခြင်းအခုကဘုရားသခင်ကြိုက်ခဲ့အမှုမှာအခုအနောက်နိုင်ငံတွေမှာဆိုရင်မင်္ဂလာမဆောင်မဲ့တဲ့အကြာကြီးအထူးထူးပါလို့လေနေတယ်နောက်မှမင်္ဂလာဆောင်တယ်အဲ့ဒါလေးလည်းပြောမယ်ဆိုရင်တော့မင်္ဂလာဆောင်နှင်းခြင်းဆိုတာအေဒင်ဥယျာဉ်မှာခမဲတော်ဘုရားသခင်ကိုယ်တိုင်ကအာရန်ဧဝမင်္ဂလာဆောင်ပေးတယ်တားတော်ယေရှုလူစားတိခံတဲ့အချိန်မှာပထမဆုံးနမလက္ခဏာလုပ်တာလေမင်္ဂလာဆောင်ကာနာမျိုးမင်္ဂလာဆောင်မှာပြောချင်တာသုံးပါးတဆူဘုရားသည်လက်ထပ်ထင်များခြင်းအမှုကိုကောင်းကြီးပေးတယ်တချို့ကအဲ့ဒါကိုနားမလည်ဘဲနဲ့မလုပ်လဲဟိုနောက်ကိုရီးယားရုပ်ရှင်ကားတဲ့ကားမှာလည်းကျွန်တော်တွေ့ဘူးတယ်ကဲနင်းနဲ့ငါနဲ့ဒီနေ့စာရေးတူတူနေရအောင်တစ်နှစ်ပြည့်တဲ့အချိန်ကျမှငါတို့စိတ်တော်သားတိုက်ဆိုင်မင်္ဂလာဆောင်မယ်မတိုက်ဆိုင်ရင်ဆောင်အဲ့လိုလုပ်တာအတူနေလိုက်တယ်ဗျလင်မယားလို့ဒါပေမဲ့တယောက်တော့စာချုပ်စာတမ်းနဲ့မလုပ်သေးဘူးလေအချုပ်သေးဘူးအစမ်းခန့်ကာလပေါ့အစမ်းခန့်ကာလလည်းမစားတာဘူးနော်အိမ်တော်ကြီးမှာလည်းဟိုအစမ်းခန့်ကာလကြီးကတော့မလုပ်သင့်တဲ့ကိစ္စပဲဝန်ထမ်းကိုအစမ်းခန့်တာတော့ပြဿနာမရှိဘူးအိမ်တော်ကြီးမှာတော့ဇနီးတဲ့အစမ်းခန့်တာတို့ခင်မွန်းတဲ့အစမ်းခန့်တာတို့စိတ်သဘောထားမတိုက်ဆိုင်ဘူးလေနေကဒေါသအရန်ကြီးလွန်းတယ်နေကဟင်းချက်တာလုံးဝအတုံးတစ်ချက်လုံးစားငံနေတာပဲတချို့အဲ့လိုအကြောင်းပြချက်တွေဘာလို့ကြလဲနေဦးတဘောလူတတ်တာပဲဒါမှတွေ့လေအတွက်ဆိုင်ဘူးကိုစီအတွဲအသစ်နဲ့တကယ်ဒါဒီမျိုးတွေကခရိယန်တယောက်မှာတော့ဖြစ်လေဒါနဲ့ဖယားသခင်နဲ့ပတ်သက်တဲ့ဟာလေဒါကြောင့်ဖယားသခင်နဲ့ပတ်သက်တဲ့အရာကို तू မယုံမသိပြုတဲ့အခါမှာနောက်ဆုံးကျွန်တော်ကြည့်အောင် तू ဘာခံစားရလဲဟေပြဲစနစ်စက်ခွန်ကြည့်ရအောင်ဟေပြဲစနစ်စက်ခွန်မှာ तू ခံစားရတဲ့အကျိုးဆက်ဖြစ်ပါတယ်ခြင်းမှာအလိုရှိသောအခါနင်းတဲ့ခြင်းကိုခံရ၏မျက်ရည်ကျ၍ကောင်းခြင်းမင်္ဂလာကိုအလိုရှာတော်လဲမိမိအဖ၏စိတ်ပြောင်းလဲခြင်းအခွင့်ကိုမတွေ့ရဒီလောက်ကိုချစ်တဲ့သားပဲပြီးချင်တာပေါ့ဒါပေမဲ့ဘာဖြစ်သွားလဲပြီးလို့မရတော့အဖေလည်းမှားတယ်အဖေကဦးစားပေးမှုမှားတယ်တားလည်းမှားတယ်တားပါမှာလဲဘုရားတရားကိုပြောချင်တာအဖေပဲဖြစ်ဖြစ်အမေပဲဖြစ်ဖြစ်မိသားစုမှာရှိတဲ့သားသမီးထဲမှာအကြီးဆုံးပဲဖြစ်ဖြစ်ဒီ၃ယောက်လုံးကိုကျွန်တော်ခုလေးလာတလားဆိုရင်အသက်ကယ်ချင်တဲ့လူတွေကြီးပဲစိတ်ပိုင်းဆိုင်ရာအသက်တာကယ်တဲ့အခါမှာဝิญဉ်ပိုင်းဆိုင်ရာအသက်တာဘာဖြစ်ကုန်လဲရှုံးကုန်တယ်အဲကျွန်တော်လည်းဒီသတိချက်ဖို့ပေါ့ဦးစားပေးမှုမှာယူတဲ့လူရှိတယ်မိသားစုမှာကိုညံကိုမြင်ပြုတဲ့လူရှိတယ်ငါဖရားတရားကိုမယုံမသိပြုတဲ့လူရှိတယ်ကဲနောက်ဆုံးတစ်ယောက်ကြည့်ရအောင်နံပါတ်၄ရာပုတ်
ရာခုကတော့ကျွန်တော်ဘယ်လိုကောင်းစင်ပေးထားဆိုရင်အခွင့်အာဏာကိုလွဲမားစွာဝန်ခံတော်သူတကယ်ဖြစ်တဲ့ပုံစံကဘယ်လိုဖြစ်ရမလဲဆိုရင်ဖခင်ကမိဘကိုတစုံတစ်ခုပြောမယ်မိဘကိုပြောထားသောအရာမိဘကဖခင်ကိုပြောသားသောအရာအဖြစ်သားသမီးကိုဘာလို့မှာလဲတုံသင်ဆုံးမဖို့ ကွယ်လားဖြစ်ရမယ် procedure ဒါမျိုးဖခင်ကနေမိဘကနေသားသမီးသားသမီးကမိဘရဲ့အခွင့်အာဏာကိုဝန်ခံမယ်ဆိုရင်အဲ့မိဘဒီဖခင်ရဲ့အခွင့်အာဏာကိုဘာလို့ထားတာဖြစ်ရမလဲဝန်ခံထားတာဖြစ်ရတချို့အိမ်တွေမှာကျွန်တော်တို့သင်းအောင်ဆရာတယောက်အနေနဲ့အလေပတ်သွားတဲ့အခါမှာတချို့မိဘတွေကဘာလုပ်လဲကဲမိသားစုဘာစုတောင်းမလဲလို့ပြောတဲ့အခါမှာအဲ့ခန်းထဲမှာအကုန်လုံးထိုင်ပြီးတော့မှသားတွေသမီးတွေကိုဘေးနားမှာငုတ်တုတ်ကြီးထားပြီးတော့မှသားသမီးမကောင်းချောင်းကိုတရုပ်ဆရာစုတောင်းချက်ပါလို့လေဟာကျွန်တော်လည်းမျက်နှာအရမ်းပူတယ်တော့ခါကြိုက်တချို့ကလေးဆိုပါပြောလေတရုပ်ဆရာတွေအရမ်းမုန်းနေတယ်ဘာလို့လဲသူတို့လာတိုင်းငါတို့မကောင်းချောင်းကိုငါတို့ပြပါသူတို့စီမှာဘာလို့လဲမိဘလည်းပါနှက်ဖို့လိုတယ်နော်မိဘရဲ့မပါနှက်မှုကတရုပ်ဆရာနဲ့ကလေးတို့ရန်တက်ပြီးသူတို့တကယ်ဆိုရင်ကိုသားသမီးရဲ့အားနဲ့ချက်ကျမသမီးလေးကတော့ကလေးတစ်ခါဘီယာခိုးတောက်တတ်တယ်ကျမသားလေးကလည်းလောင်မစားလုပ်တယ်ဆိုရင်လည်းကွယ်ရမှာပြောပြကလေးတွေကိုအဲ့ကန်းထဲမှာထိုင်ခိုင်းပြီးတော့မှပြောတော့ဘာဖြစ်လဲဆုတောင်းမှလည်းဘယ်လိုလဲကျွန်တော်ဆုတောင်းမှလည်းတမျိုးကြီးပဲနော်သူနာမည်ကြီးတက်ပြီးတော့မှသူအကျင့်ကြီးကိုဆုတောင်းရတာပွင့်လင်းနေတာမှုကောင်းမယ်တချို့ဟာတွေကတော့လွန်ကျူးစွာဖြောက်မှတ်လုံးတာလည်းဘာဖြစ်လဲမဟုတ်ဘူးဆိုတော့ချုပ်ပြီးပါပြောတော့ကလေးတွေအရန်ဆိုးတယ်ကလေးတွေအရန်ဆိုးတယ်အဲ့ဒီကကျွန်တော်လည်းစိတ်ထဲကနေသူတို့မေးတယ်အန်တီကျမ်းစာထဲမှာရှိတယ်ရှောလမုန်ဘုရားစကားကိုနားထောင်တဲ့အချိန်မှာအစ္စရေးတနိုင်ငံလုံးညင်ဝစ်ပြပြတယ်နော်ရှောလမုန်မိမ1000ယူပြီးဘုရားကိုပုံကန်တဲ့အခါမှာသူ့နိုင်ငံထဲမှာတပုံ300လောက်မှထားတယ်နော်ဒါကြောင့်ကိုယ့်အတိုင်းဝိုင်းထဲမှာတပုံထားပြီဆိုရင်ခေါင်းဆောင်တဲ့လူကကိုယ်ဘုရားကိုတပုံထားမထားပြန်ပြီးဆန်းစစ်ရမယ်အကောင်းဆုံးအချိန်ဖြစ်တယ်အခါကကျွန်တော်တို့ကဘုရားကိုတပုံထားမထားပြန်ဆန်းစစ်တဲ့အစားကိုယ့်အောက်ကတပုံထားတဲ့ကိစ္စကိုနှိမ်နှင်းဖို့ဖြိုခွင်းဖို့ပဲဘာလို့လဲကျွန်တော်တို့ရဲ့အမားပဲအဲ့ဒါကြီးမားတဲ့အမားအဲကြောင့်သားသမီးတွေမိဘစကားကိုနားမထောင်မနဲ့ပြန်ခံပြောလာပြီဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမှာလည်းဘုရားကိုကျွန်တော်တို့အာခံထားတဲ့ကိစ္စဘယ်နှခုရှိလဲဆိုတာပြန်ပြီးဘာလို့ကောင်းလဲစဉ်းစားရမယ့်အချိန်ဒါမှမဟုတ်ဟာကျမသမီးကကျမကိုဒီလိုပြန်ပြောတယ်ဘုရားခင်စိတ်မကောင်းဘူးကိုတော့အရှိမအောင်ကျမတို့ဒါမျိုးတွေပါရှိတယ်ခါကျဘုရားကဒီလိုအရာလေးဘာလို့ကျွန်တော်ယုံကြည်တာတော့ဖခင်ရဲ့အခွင့်အာဏာအောက်မှာသိအုပ်ဆရာမိဘရှိတယ်ဆိုရင်သူတို့ရဲ့အခွင့်အာဏာအောက်မှာသားသမီးတွေအသင်းသားတွေလည်းမလုပ်နဲ့ရှိပါဖခင်ရဲ့အခွင့်အာဏာဘယ်လိုမှမခံနိုင်ဘူးတော့ဒါပေမဲ့ကျွန်တော်တို့တစ်ခါကအခွင့်အာဏာမရှိသလိုဘာလို့ဖြစ်သွားလဲဆိုရင်ဖခင်ရဲ့အခွင့်အာဏာအောက်မှာကျွန်တော်ဘာဖြစ်လို့လဲယောမတန်ပြောသလိုလေယောမတန်ကခရစ်တော်ဘာပြောလဲကျွန်တော်အိမ်ထိမလိုက်လာနဲ့ကျွန်တော်အိမ်အမိုးအောက်ကိုဝင်မဲ့ဂျေဇုကိုကျွန်တော်မခံထိုက်ဘူးကျွန်တော်ကကဲသာပင်အောက်မှာစစ်မှုထမ်းတဲ့အရာရှိတယောက်ဖြစ်တယ်မသိရှင်းပါကျွန်တော်စစ်သားတယောက်ကိုလာခဲ့ဆိုရင်သူကလာတယ်သွားဆိုရင်ပြောချင်တာပါလေကဲသာပင်စီစာပင်အောက်မှာတက်မှုနေတဲ့အခါမှာကဲသာပင်ရဲ့အခွင့်အာဏာအောက်မှာသူနေတဲ့မှာသူအခွင့်အာဏာရှိတယ်သူအခွင့်အာဏာရှိတော့သူ့ရဲ့စစ်သားတွေပေါ်မှာဘာလို့လဲအကယ်၍ဒီတက်မှုသားကဲသာပင်ကိုပုံကံပြီးသဘုံထားမယ်ဆိုရင်ဒီစစ်သားတွေကသူ့စကားနားထောင်မှာမဟုတ်ဘူးသူ့ဘာလို့မှလဲပြန်ဖမ်းမှာပြန်တိုက်မှာပြောချင်တာကျွန်တော်တို့ရဲ့အခွင့်အာဏာဒီဖျားစီကပဲရနိုင်တာဖြစ်တယ်တချို့ဆိုရင်ဖျားရဲ့အခွင့်အာဏာအောက်မှာမနေတဲ့အခါမှာသူဘာပြောဘာလုပ်သူ့ရဲ့လက်အောက်ငယ်သားတွေပေါ်မှာဩဇာဝိတ်ကြသွားတာနော်ဒါကျွန်တော်တို့ကဖျားဝိတ်နေပဲအသက်ရှင်ဖို့ဖျားဝိတ်အောက်မှာကျွန်တော်တို့မနေကျွန်တော်တို့ရဲ့ကိုယ်ပိုင်ဝိတ်ကဘာဝိတ်မှာမရှိဘူးဒီပုံစံနဲ့သွားရမယ့်အစားသူတို့မိသားစုမှာဘယ်လိုဖြစ်သွားလဲဆိုရင်ဖျားရဲ့အောက်မှာမိဘကမနေဘဲနဲ့မိဘရဲ့ကိုယ်ပိုင်စကားလုံးတွေကိုယ်ပိုင် idea တွေ
ကိုပိုင်တွေးတောဆင်ခြင်မှုတွေနဲ့သားသမီးတွေကို control လုပ်တယ်ဆိုတာကတကယ်ကြီးမားတဲ့ဗိုက်မဲမှုဖြစ်ပါတယ်အခုကျွန်တော်ကြက်ချေခတ်လှုပ်ထားတဲ့အရာကယာကုပ်မိသားစုမှာအမှန်ဖြစ်နေပြီးကျွန်တော်အမှန်လှုပ်ထားတဲ့အရာကယာကုပ်မိသားစုမှာအမှားဖြစ်နေတာဖြစ်ပါတယ်ဘာလို့ကျွန်တော်ဒီလိုပြောနိုင်ရတာလဲဆိုရင်ကြည့်ရအောင်ကပောင်း29 8 29 73 29 43 29 8ဖတ်ပေးပါ သူကြည့်ငါတာငါမာထားတဲ့မြတ်သောစကားကိုနားထောင်ပါလို့ ဟုတ်ဘာပြောလဲငါမှာထားသမျှသောစကားယေရှုတင်တယ်ပြီးရင်ကပောင်း29 73အမီရိဘက်ခါကလည်းငါတာတင်ခံရသောခြင်းချင်းအမိသာဒီငါ၌တိတ်ရောက်ပါတိတ်ရောက်ပါစီငါစကားကိုနားထောင်၍စိတ်တငယ်လို့ပြောတာဒီခဲ့ပါဘူး ကဲဘာပြောလဲ ငါစကားကိုနားထောင် ယာကုပ်ကဘာပြောလဲအမေအကိုနေရာမှာ तू ကပြောတာဟုတ်မင်းအဖေကမင်းကိုကောင်းချီးပေးတော့မယ်ဒါကြောင့်မင်းအမြန်သွားစိတ်တငယ်နှကောင်ယူခဲ့မင်းအဖေကြိုက်တတ်တဲ့ဟင်းကိုငါချက်ပေးပြီးမင်းကိုဟန်ဆောင်ပြီးမလုပ်လဲမင်းအဖေရဲ့ကောင်းချီးကိုသွားလိမ်ယူယာကုပ်ကပြောလဲအမေအဖေကအကိုမဟုတ်မှန်းသိရင်ကျွန်တော်ဘာလုပ်မလဲချိန်မှာ သူဘာပြောလဲကိစ္စမရှိဘူးငါခိုင်းတာလားလို့မင်းအချိန်ခံရရင်မင်းခံရမယ့်အချိန်ငါဘာလုပ်မလဲငါခံမယ်ဒီမှာကြည့်တာနော်ငါမှာထားပြောင်းစကားငါစကားကိုနားထောင်၍29 43ထားကြည့်အောင် ထို့ကြောင့်ငါတာငါစကားကိုနားထောင် ကဲဟုတ်လားငါစကားကို နားထောင်ပါငါမောင်လာပါနေရခါရမျိုးကိုထား၍ပြီးသွားပါတော့ ဒါလीငါစကားကိုကျမ်းစာကတော့ဗာပြောလဲဆိုရင်တရားဟောရကျမ်းမှာကျွန်တော်တို့သားသမီးများကိုသွန်သင်ရမယ့်စကားဟာကျွန်တော်တို့ဖျားစီကရထားတဲ့ကြားထားတဲ့စကားဖြစ်ဖို့လိုတယ်ဖျားသခင်စီကရထားကြားထားခြင်းမရှိဘဲနဲ့သားသမီးကိုနှုတ်ကပတ်တော်နဲ့မညီညွတ်တာသွန်သင်မယ်ဆိုရင်မိသားစုမှာတကယ်အန္တရာယ်ကြီးမားတာဖြစ်ပါတယ်တရားဟောရကျမ်းခန်းကြီး6အပိုင်းငယ်6ကနေ9တရားဟောရ6ကနေ9ယနေ့ငါမှာထားသောစကားကိုနှလုံးသွင်းရမည်ထိုစကားကိုတင်းဤသားသမီးတို့အားကြိုးစား၍တုံပြီးရမည်ထိန်၌ထိုင်နေနေသည်ဖြစ်စီခရီး၌သွားသည်ဖြစ်စီအိပ်ရက်ထားရရှိသည်ဖြစ်စီထိုစကားကိုပြောရမည်ထိုစကားကိုလည်းတင်းဤလက်၌လက္ခဏာတက်တည်ဖို့ရ၎င်းတင်းဤမျက်စိကြားမှာတင်းချစ်ကဲ့သို့၎င်းချီထားရမည်အိမ်တကာမြို့တကာတို့၌လည်းရည်ထားရမည် မဟုတ်လဲယနေ့ မှာထားသည် ယနေ့ငါမှာထားသောစကားငါမှာထားသောစကား နှလုံးသွင်းရမည် အောက်ပိုင်းမှာဆက်ပြောလဲနန်းစားသုံးတယ်ထိုစကားဒါဆိုရင်တရားဝဲကျမ်းခန်းကြီး6အပိုင်းငယ်6ကနေ9အရာဣသရေလမိသားစုမှာရှိတဲ့ဖခင်တွေမိခင်တွေသားသမီးကိုတွင်တင်တဲ့စကားသည်ဖျားစီကသူတို့ရထားတယ်ကြားထားတယ်ပါလေ တကယ်တော့ယာကုပ်ကသူ့အဖေဣဇက်သူ့ကိုအေသောကိုတာဝူကောင်းကြီးပေးမယ်ဆိုတာကိုကြားလို့စိတ်မကောင်းဖြစ်နေရင်တော့မိခင်ရေဘက်ကမျက်မှောက်ပြုရမယ်စကားအပြင်နှစ်သိမ့်ကိုကောင်းတာတားရီအကြီးဒီအငယ်ထမ်းမှာကြုံခံရမယ်ဆိုတဲ့ဖခင်ရဲ့ဗျာဒိတ်တော်ကိုဘာလုပ်လဲ ရှိရပေါ့ တာဒီစကားပေါ်မှာစိတ်ချတားကအဖေပေးတဲ့တာဝူကောင်းကြီးကိုဘယ်လိုပဲရဖခင်ရဲ့နှုတ်ကပတ်တော်ကတားဟာအကိုထက်တနည်းတိုင်းထူးမြတ်တဲ့လူအဲ့နှုတ်ကပတ်တော်နဲ့တားကိုချွေးသိပ်ရမှာဗျအခုကအမေလုပ်တဲ့သူကဘာလုပ်လဲကျမ်းစာနဲ့ဆန့်ကျင်တဲ့လုပ်ရက်ကြီးကိုဘာလုပ်ပေးလဲမြောက်ပေးတာဒါကြောင့်ယာကုပ်ကတော့အခွင့်အာဏာကိုလွဲမှားစွာဝန်ခံတယ်မိဘစကားနားထောင်တာကောင်းပါလေဒါပေမဲ့နှုတ်ကပတ်တော်နဲ့တရားမှတရားမညီညွတ်တဲ့မိဘစကားနားထောင်တယ်ဘာလို့မလဲကိုသမီးပြိုလေးကိုဗျာမယုံကြည်သူတယောက်နဲ့မိဘပေးစားခြင်းတယ်ဘာလို့ပေးစားခြင်းလဲပတ်စံချမ်းသာလို့အဲ့ချိန်မှာသမီးကပြောရမယ်အမေအဖေနှစ်ကော64ရမယုံကြည်တော့သူနဲ့တွဲပြီးဘာလဲတဘို့အဲ့ချိန်မိဘဒေါသထွက်ပြီးငါ့ဆရာလာမလုပ်နဲ့နေအမေလားငါအမေလားငါယူခိုင်းတဲ့ယောက်ျားနဲ့ယူနေ့ယောက်ျားတနေ့လေးကြာရင်ငါတို့ဆွတောင်းပေးတောင်းနေလာမှာပေါ့အဲ့တော့မလုပ်နဲ့တော့အန်ဒီရှိတယ်တချို့ကဘယ်လိုထင်လဲအုံနောက်နဲ့စဉ်းစားတာနော်ဒါကြောင့်မိဘရဲ့တွင်တင်ဆုံးမမှုပါနှုတ်ကပတ်တော်နဲ့ညီညွတ်ရင်တော့နားခံပါကျမ်းစာနဲ့လွဲချော်တာယူပါဖြစ်တယ်တွင်တင်တယ်ဆိုတော့သတိထားဖို့လိုပဲ
ဟုတ်လားတာသမီးကအသင်းတော်မှာယုံကြည်ခြင်းမျိုးစိဆေဖို့တဖို့တစ္ဆာရှိရှိပေးခြင်းနဲ့ဆိုပါစို့ဗျာမိဘကတော့အသင်းတော်မှာမထဲနဲ့နေ့ဦးလေးနေ့အတော်ရဲ့ဗမာပြည်ကဘုရားကျောင်းကိုမလုပ်မလဲပို့ရမယ်ငါတို့အဲ့ဒါကျွန်တော်တတိထားဟုတ်ဆိုကျွန်တော်တို့ရတဲ့ကောင်းကြီးကဒေသနာအသင်းတော်မှာမလုပ်အောင်ပါလေထဲရမှာဒါကြောင့်ဒေသနာအသင်းတော်မှာမထဲချင်ဘူးဗျာဟိုဘယ်လိုခေါ်မလဲတကယ်တော့ကျွန်တော်တို့အသင်းသားတွေစင်ကူနိုင်ငံမှာရှိတယ်ဗမာပြည်ကိုပတ်စံပြန်ပို့မယ်ဆိုတဲ့အခါတိုင်းမှာဝင်းကြီးကကောင်းဆောင်တဲ့သုံးသိန်းတယ်နော်မင်းတို့နှုတ်ကပတ်တော်ကျွေးတဲ့ဘုရားကျောင်းမှာလည်းမလုပ်နဲ့ငါတို့ကမင်းတို့ရဲ့သိဥစ္စာအဟောင်းတွေတော့အတိတ်ကာလဖြစ်ခဲ့ဘူးလေလောလောဆယ်မှာမင်းတို့ကတစ်နှစ်နေလို့နှုတ်ကပတ်တော်တစ်လုံးတော့မပြောဘူးတော့ဒေတာကမှာထက်တချို့ကြတော့မဟုတ်ဘူးငါတို့ဘုရားကျောင်းရှိဖို့စောက်ဖို့ရှိတယ်ဘာလို့လဲမင်းတို့အကုန်ပို့လိုက်နော်အဲ့ဆိုတော့အနေရရှိတယ်ဗျအဲ့ချိန်ကျရင်ကျွန်တော်ပြောချင်တာမိဘကသားသမီးကိုတုံတဲ့စကားဟာနှုတ်ကပတ်တော်နဲ့ညီဖို့လိုတယ်နှုတ်ကပတ်တော်နဲ့မညီဘူးဆိုရင်တော့ကျွန်တော်ဘာလို့လဲတတိဘာလို့ကျမ်းစာကိုဘုရားကောင်းကြီးပေးတယ်ဗျာကျမ်းစာကောင်းကြီးကျွန်တော်ကောင်းကြီးမိတ်ဆွေရဲ့ကောင်းကြီးဖြစ်ဖို့တဲ့တမန်ကျမ်းစာရဲ့အခွင့်အာဏာအောက်မှာဘာလို့လဲနေဖို့လိုတယ်တမန်ကျမ်းစာကိုဖယ်ထားပြီးကျမ်းစာရဲ့အခွင့်အာဏာရဲ့ပြင်ပမှာအသက်ရှင်နေဆိုရင်နှုတ်ကပတ်တော်နဲ့ရှိသောကောင်းကြီးကကျွန်တော်ကောင်းကြီးဖြစ်ဖို့အခွင့်အရေးကျွန်တော်တို့ကောင်းကြီးမပေးတာဘူးတော့ပေးပြီးသားဒါပေမဲ့ကျွန်တော်တို့ကဘုရားသခင်ကောင်းကြီးပေးထားတဲ့နှုတ်ကပတ်တော်ရဲ့အောက်ချုပ်မှုအောက်မှာဘာလို့လဲနေထိုင်နှုတ်ကပတ်တော်ရဲ့လွှမ်းမိုးမှုအပြင်ဘက်ကိုထွက်တယ်ဆိုရင်ခရိယန်တယောက်ရဲ့အန်ဒီရဲ့အရန်ကြီးတယ်ဒါကြောင့်ဒီမိသားစု၄ယောက်ကိုကြီးတဲ့အခါမှာကျွန်တော်ကောင်းတယ်ရာကုတ်မိသားစုတယောက်မှမကောင်းပါဘူးအားလုံးကစိတ်ပိုင်းဆိုင်ရာအသက်တာဘာလို့ကြလဲဒါဒီနေ့လောကမှာကြီးတဲ့ကျွန်တော်တို့လူသားတွေရဲ့နေ့စဉ်အသက်ရှင်မှုကလည်းဒီပုံစံပဲဖြစ်ပါတယ်ကျွန်တော်တရက်တည်းဘာပဲဦးစားပေးနေလဲကိုယ်အသက်ကိုကယ်ဖို့ပဲကြိုးစားနေကြတာကျွန်တော်တို့ကစိတ်ပိုင်းဆိုင်ရာအသက်တာနော်အဲ့ဒါလည်းပဲကျွန်တော်တို့ကထာဝရကာလနဲ့ရှင်တဲ့ဝိညာဉ်ပိုင်းဆိုင်ရာအသက်တာကိုဘာဖြစ်နေလဲဒီနေ့ကျွန်တော်တို့ကတားဦးနဲ့ပဲဟင်းကိုဘာလုပ်နေလဲလေးစားနေတယ်တားဦးနဲ့ပဲဟင်းကိုလေးစားလိုက်မှားရွံ့တဲ့အခွင့်အာဏာကိုဝန်ခံလိုက်ပြီးလို့ရှိရင်ကိုညံကိုအမိပြုလိုက်ဦးစားပေးဖို့ဘာလုပ်လဲအဲ့ကျွန်တော်တို့ဒါဒီ procedure တိုင်းသွားမယ်ဆိုရင်တော့ယာကုပ်မိသားစုလိုပဲကျွန်တော်တို့ရဲ့နေ့စဉ်အသက်တာကပြုတ်ဆပြဲတော့ကစင်ကလေးအားထန်ဂရိုင်းမကြဘဲနဲ့ဟိုဘယ်လိုခေါ်မလဲအစီအစဉ်မကြဘဲနဲ့မလားမပဖြစ်မယ်ဒါပေမဲ့ကျွန်တော်တို့အသက်ကိုအရှုံးခံပြီးအသက်ကိုဝိညာဉ်ရအသက်တာကိုကယ်ဆယ်မယ်ဆိုရင်တော့အားလုံးကတညီတညွတ်ထဲဘုရားသခင်ပြုစုခြင်းကိုမလုပ်မလဲခံရမှာဖြစ်ပါကြောင့်ကျွန်တော်တို့ဒီပထမဆုံးကောင်းစဉ်ပေါ့ကျွန်တော်အချိန်ရရင်တော့ကျွန်တော်ပြောနိုင်တော့ပြောသွားမယ်ကျွန်တော်မှာတော့ကျွန်တော်ရတဲ့၄ရက်နဲ့တော့အကုန်လုံးမပြီးနိုင်ဘူးဒီယာကုပ်နဲ့ပတ်သက်တဲ့ကျွန်တော်ရဲ့သင်ခန်းစာပေါ့နော်ဒါတော့ကျွန်တော်ရဲ့ပထမဆုံးကောင်းစဉ်နောက်နေ့ဒီမှာကျွန်တော်အကြောင်းဆွေးနွေးခြင်းလဲဆိုရင်ဟိုပါလေအစပြောက်သူနဲ့အစပြုတ်သူယာကုပ်အိမ်ကထွက်ပြေးတဲ့အကြောင်းဟိုတုန်းကတော့ကျွန်တော်သင်ပေးဘူးတယ်ဒီကလူတွေဘယ်လောက်မှတ်မိမှန်းမသိနော်ဒီဟိုဘက်မှာနေတော့ကလေကြီးထွားရင်းချက်ချင်းသင်ခန်းစာအောက်မှာကျွန်တော်သင်ပေးတာရှိတယ်ဘာအကြောင်းကျွန်တော်သင်ပေးလို့ယာကုပ်နဲ့ကြီးထွားရင်းချက်ချင်းဆိုင်ရာသင်တန်းကြောင်းအဲ့ဒါကျွန်တော်ယာကုပ်စီးရီးထဲကတစ်ပုဒ်ဖြစ်တယ်နောက်ပြီးလို့ရှိရင်ကျွန်တော်တို့ဘာတွေဆက်ဆွေးနွေးမလဲဆိုရင်ခေါ်မလဲပါဝင်ပတ်သက်သောဘုရားသခင်တို့တော်မှရင်ဆိုင်ရမိရှိခီးတို့မနာလိုခြင်းအန်ဒီယေတို့နောက်တော့မှလောကီပုံစံဆောင်ခြင်းအန်ဒီယေစသည်ဖြစ်ပါတော့ဒီယာကုပ်အကြောင်းကိုကျွန်တော်တို့အချိန်ရရင်ဆက်ပြီးတော့မှလေ့လာဖို့ဖြစ်ပါလိမ့်မယ်လို့ကျွန်တော်ဒီနေ့တော့ဒီလောက်ပဲကျွန်တော်သင်ခန်းစာရပါနော်ရောက်တိုင်းမှာဘုရားရှင်ကောင်းကြီးပေးပါစေခဏလေးစိတ်ကောင်းကြရအောင်အဖဘုရားတမန်ကျမ်းစာထဲမှာပေါ်တော်ဘုရားပေါ်ပြထားတဲ့ယာကုပ်ရဲ့မိသားစု